မြန်မာစကားကောင်းတွေနဲ့တခြားစိတ်ဝင်စားစရာအစီအစဉ်တွေကိုအခမဲ့ပြသပေးမှာမို့ On Theory Entertainment Channel ကို Subscribe လုပ်ထားနော်ဖြုတ်ထုတ်တာလုပ်နေတာအဲကျွန်တော်လည်းကူညီပါဗျာကျွန်တော်အလုပ်ရမ်းလုပ်ချင်လို့ပါဗျာမရဘူးဗျာဒီမှာလူတွေကလည်းချင်းမဖြစ်ဘူးဒီမှာဘာလို့ကျွန်တော်ကူညီတာကျွန်တော်တော့ပါဗျာကျွန်တော်တယောက်တည်းပါချို့ကြီးနည်းနည်းလေးကူညီပါဗျာကျွန်တော်တစ်နှစ်ပဲကြာပြီ650ကျော်ပါဗျာမှ650ကျော်ပါအဲချို့အဲ့ဟိုကျွန်တော်ပကံစည်းတဲ့နေရာပဲဖြစ်ဗျာဘေးနေရာရဲ့ကျွန်တော်လုံမယ်ဗျာမင်းတို့ပြောပြီးကွာဒီမှာမရှိပါဘူးလို့ပြောတယ်ဒါတန်းစိတ်30ကျော်ဟုတ်ကြည့်တာပါဖြစ်သွားလည်းမသိဘူး။နည်းနည်းတော့တွန်းပေးပါလား။ဟိုရှင်လဲလောက်ရသွားတာပေါ့။ဟာတွန်းရမယ်တွန်းရမယ်။ကျတော့တွန်းရမယ်။တက်တက没有呀八片门来没得就能看到几百遍嗯看到没嗯我打算把那破门呢这是什么掉你啊哦三米多几吧，留着吧，要到啊。别，好，莫不理，留下没？三米多几吧，我们。先留下好了，用几把刀把腿就劈开来个。啊。妈妈，真漂亮。
ตาตะมี้ดิดำขันจ้าอย่างสมีบาดิเอ้อล่ะดิกูตรุ้ยตาตะมี้ดิมวยล่ะได้ขาจ้าโหมาตรุ้ยติจ้ามากูตั่วก็တော့เตียกูနှလုံးตวินပြီးတော့ล็อกกี้ก็อยู่ถွက်နေกูก้าวซုံးเลยมันดีมีงาดีเลยเอ้อล่ะ ดิโลกุเตียเกษะเนี่ยมันลุ่นไหนตะเหมะทุกข์อ่ะด้วยนี่ออกมาเลยแค่ด่าเนี่ยก็ทีก้องน่ะตันย้อนสิผิดนี่จ๊ะมาก็เลยเฉ็ดๆนี่ไม่ปิ้วเลยหรอกไม่ซูลูบากูกูจ๊ะน่ะแต่พี่พี่เนี่ยเนาะจู้ซ่าอยู่อ่ะพ่ออกุสู้จ๊ะมาดูว่าบาอกูมีมาไม่ใช่หรอกเข้าเด็ดนะจ๊ะ ซาลีเบลซาลีจ้ะอืมยามาดีโลกว่าอัจฉริยะเนี่ยปาไปแล้วจ้ะอ๋อพี่เอ้ตองเวลาแล้วขอซวยจูนี่ล่นพี่อ่ะไม่รู้ผิดนี่แกๆอภิจะทุบอันนี้จะซาเลยจ้ะซาลีซาหมูอ๋อซาแท้ซาลงเช่นไปปอกถั่วผู้เว้ยสิเหรอไม่รู้เว้ยซาล่ะอ๋อไอ้ๆๆอตอเว้ยตอเว้ยตายเนี่ยอภิโหซี้ไม่ได้กินมาจุ้ยเสียไม่ชีวิตตายเลยโตเว้ยประกันตอดแหละ นิวนิวมาจุ้ยเก๋ที่ข้อซวยนี่มันเบยปะสันเนี่ยเวลาตะเลยสงาเล็กขาอ๋อมันชิ้นเปียนนิวนี่มันเลยเนี่ยเนาะมันเลยมาอุ๊บพี่อ่ะโหตารู้วัชช่อลาลานี่ได้ลุยเดียวพี่อ่ะอภิเมียนตีมาบ่ไอ้ลุยนี่แล้งมาตุลุไอ้ตุ้ยมาโทราได้ก้าซิอยู่ไล่จี้ไปบ่สุรุตาไล่จี้เนี่ยเปลี่ยนไปไล่ดูดาดิเวลาล่ะพี่สึกจะอภิรู้อเมรู้ไม่หุเตนี้แลเนี่ยตาปะด้อมมาช่ามันจุ ဟုတ်ပါတယ်ကိုချမ်းသာရေကျုပ်သားလေးလိမ်ပါပါတယ်တော့မဟုတ်ဘူးတေးကြအောင်နော်အဲ့လိုမျိုးမဟုတ်တဲ့ပတ်စံနဲ့ရှာကြည့်တာဆိုငါမစကြင်လို့ကြိုးပြောထားကဲထက်စားမယ်ဟုတ်ပါတယ်ပန့်ရှင်းပါတယ်ပန့်ရှင်းစားမယ်ဟုတ်စားတော့လေးဟုတ်ကဲ့နေထက်ပါနေဒီစုပဲကွာမန္တာမေမေအဖေကိုစေးတယ်နော်တာတာကြီးတိတ်နေပြီ ที่จันน่ะนี่ไม่หล่นไม่เป็นเลยน้ำย้อมเสียเนาะเสียจ้ะพี่หล่นอยู่ตาไปแท้ไว้ล้างชาเลยตัวสาบีตอกพี่เนี่ยนานๆนี่มีหนีบ่าวกวยอมิตาลิโอจี้อ่ะอมิเป็นมาไล่ตามันเป็นมั้นมาอูอมิอ่ะ ตาอสารงอภิเนี่ยต้วยไปอดุอลุละวะเอกูตาเดียวแท้ลุละละอภิรู้อเมรู้ลุกไปอ่ะปู่ร้องกุตุยาเลยอ่ะหมอมบ่ครับพี่เมื่อวานสุบไปจินน่ะเมเตติชานะสงงาดีแท้อ่ะอายุเนี่ยสุบไปจิเกี่ยวอ่ะเมสิทธิ์แท้มาเนาะเมสิทธิ์ผิดจินน่ะเมสิทธิ์หลุจินน่ะ ผิดไปสิอย่าไปสิครับพี่ตาบัวมาอโลจินซงสันนาตะคูพี่รู้ผิดไปไหนมาเหรอตาเพียงนี่ตายตามาอภิเช่อมีเย็นนี่ไม่ใช่หรอกพี่แม้พอดิอภิเนี่ยอมีชื่อนี่ติเหมีย ตาอ้ามไงวะตุ่ยละตะเนี่ยลอกระทั่งโหจั่นๆขันชินใส่มีผีรู้อมีรู้ตาลุกจ้วยมาวะบวามาอ้ามาอเป็ดเนี่ยอภิเยตาอภิยัดติไหนหมดตาตาตาอภิบาเลยบีอ่ะเนี่ยตาลิเหบาลุบีอ่ะไม่จ้วยซะ ตอนนั้นแม่พ้องเมียนอ๋อซาอภิเนี่ยนำเลยปาดออกูยุโลเวพ้องเมียนชันดาลูกตาวกบิยะละอภิ
ုံမြင့်ချမ်းသာဒီထက်ကိုခေါ်လိုက်တာဖုံးမြင့်ချမ်းသာကဲတော့ကြ။အဲ့တော့ခမလို့အကောက်ထဲနေတာမို့ကျုပ်ပတ်တယ်မို့တင်မတက်တက်တိုက်တာ။ဟာ။အသက်ရတော့ရှည်သေးဗျာ။ Happy birthday to you. Happy birthday to you. ဟာ။အေး။ဟာမိမေလုံးဝမဒီမှာအမီးကမလာသေးဘူးလား။သူသမား။အေးမိမ။အမီးမရှိလို့အာပူနေပြီ။ဟောဒီမှာအမီးစောက်နေတာ။အားလုံးတော့ဒီနီးကအကောက်ထဲရ။ဟွန်း။ဟာမင်းလုံးပြီ။ပြေတော့ရင်မင်းရောမသိလား။သိစင်းရောမလား။ဟုတ်တော့ကောင်းချောင်းချောင်း။မင်းရေးရေး။ဟွန်း။เดี๋ยวหมดเสียงอ๋อเนี่ยแล้วๆกูไม่ได้ไปพี่ๆสิครับเนี่ยเดี๋ยวขอกูก่อนเปลี่ยนละมาอยู่กว่าไม่อ่ะไม่รู้พี่เฮ้ยทําไมล่ะมึงไม่ไปท้าจังเลยดิมาเต็มวนออกล่ะยันนี่มาวนออกมั้ยจ้าแล้วมามิงลายุมากาติดดิบ่จีล่ะเอาดิถ้าสมมุติเบกิจะมาวนซะมาเนาะเบกิมาเย็นปะสั่นล่ะปะสั่นล่ะเลี้ยงมามาเลยเนาะพี่ใส่ได้จ้าเนี่ยอ๋อใครอย่างมองตาเนี่ยอ๋อเบกิเนี่ยนี่กูยินน่ะปะสั่นละงี้ชิแล้วชาไว้ล่ะเนาะนี่กูอ่ะนี่กูเว้ยฮะจ้ะมึงอ่ะဒီမှာကားရှိရတာနဲ့လမ်းလျှောက်ထွက်ကျင်နေဆိုပြီးထွက်သွားတာကိုယ်လုံးဖြစ်ရတာဆရာဆရာနဲ့တွေ့ရတာပူဆိုကောင်းတယ်ဆရာရဲ့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကိုကျေးဇူးပြုတာဆရာဒီကလေးမလေးဆေးကိုရောက်ဖို့အတွက်ဒီငွေလေးရယ်ပို့ပေးတာဒီထက်ကံကောင်းတာကတော့ဒီကလေးမလေးမှာလိုအပ်နေတဲ့သွေးကိုဒီငွေလေးသွေးနဲ့ထပ်တူဖြစ်နေတဲ့အတွက်ဒီငွေလေးရယ်ပဲလိုအပ်တဲ့သွေးကိုပြုခဲ့တာအဲတော့ဒီငွေလေးကိုကျေးဇူးတင်ပါတယ်ဟိုဘလို့ကျေးဇူးတရားမှန်တော့မသိတော့ပါဘူးမတူရယ်ဥမာဒီသမီးလေးတရားအောင်လက်ရှိတာဒီသမီးလေးများတစ်ခုဖြစ်သွားရင်တော့ဘူရင်ကျိုးဟာကြီးလေလူတက်ချောင်းကဲခွင့်ရတာကျွန်တော်ဝမ်းသာလာပါပြီဆရာကျွန်တော်ပြန်လို့ရတယ်လားပြန်လို့ဖြစ်တယ်မဟုတ်ဘူးညမင်းကသွေးလူထားတာဆိုတော့တနိုင်နှစ်နိုင်ညာယူပြီးမှပြန်လို့ဟာကျွန်တော်မပြန်လို့မဖြစ်ဘူးဆရာဟိုအိမ်မှာအဖေကနေသိတ်ကောင်းတာမဟုတ်ဘူးကျွန်တော်မရှိတော့တခုဖြစ်သွားတယ်။ဆရာကျွန်တော်ပြန်တော့မယ်ဆရာ။မဟုတ်ဘူး။ဟိုဆရာပြောသလိုခဏနားလိုက်ပါအောင်လားကွ။ဟိုလမ်းမှာတခုဖြစ်နေပါအောင်နော်။ဟာ။ဟိုမဟုတ်ဘူး။ဦးကိုဘယ်လိုမှတော့မထင်သေးဘူး။သမီးလေးအတွက်မဟုတ်ဘူးသွေးလူလျားလို့ရော့သွားတဲ့အားတွေအတွက်ဟိုအာဟာရတခုပေါ့နိဖြစ်အောင်။မဟုတ်တာပဲဦးရဲ့။မလုပ်ပါဘူး။ကျွန်တော်ပတ်စံလူကြီးလို့ကိုကြီးတော်မဟုတ်တာ။ဟိုဥနာလည်းပါလေ။ဥမတို့ကျေးဇူးတင်လို့တော့ပါကွယ်။ငါတူရဲ့စေတနာကိုဥနာလည်းတို့ဥရဲ့စေတနာကိုလည်းငါတို့လက်ခံပါကွယ်။နော်။နော်မတို့လက်ခံပါ။ဟာ။ကျေးဇူးတင်ပါဆင်။ပြန်ဆောင်ကြည့်ပါဦး။နောက်လိုအပ်ရင်လည်းလာခေါ်။ဟုတ်ကဲ့ရှင်။ပါမယ်နော်။ဟုတ်ကဲ့ရှင်။ဘယ်ပါဘယ်ဟိုပါရဲ့ဖေကြီးနေကြီးတော့မူးပြီးတော့လဲသွားလို့အမေလည်းဘာလို့ပါမသိဘူးတယောက်တည်းတောင်တောင်ဆိုင်နေတာပဲအဲ့ဒါဒီအိမ်လေးကဒီအကူကြီးနဲ့ဟိုးပဲလမ်းတစ်ခါဆရာကမတော်ပြီးတော့ပင့်ရတာချစ်မဖြစ်ရတယ်အမေဟာအခုအဖေဘလို့နေသေးလဲတက်တာလေတက်တာချစ်မဖြစ်ရတယ်အဖေဟာတားမရှိတော့မှဖြစ်ရတယ်လို့ဖေနေတာရဲ့လား
တေးတို့မူးလဲတာကွာဒါလူကြီးရောကမင်းစိတ်ပူစရာမရှိဘူးဟောဘာပဲဖြစ်ဖြစ်ပေါ့ဖေဟာအသက်ကကြီးလာပြီကြားမှာရတော့ဂီယုဆိုင်အောင်မှာပေါ့အဖေခေါင်းလေးကြီးတော့ဒီမော်ဒီလေးစားရအောင်ခင်ဗျတားရေအင်္ဂလိပ်စီးတွေနဲ့တဲ့ပါဗလားဟေးခုနကပဲဟောတီးတွေတိုက်တာလားတဲ့ပါလေအမေဟာဘာလို့ဟမ်အမေဝင်လာရင်ညားလာရင်လားကွာမင်းပတ်စံနေကြရရအဖေရတဲ့တော့အထင်သေးလိုက်တာဖေဟာဝမ်းသာစရာစကားပြောမလို့အဖေနေမကောင်းဆိုတော့နဲ့မေ့သွားတာဟိုဒီလိုဖေဟာကိုဝင်းနိုင်ရဲ့အဆက်အသွယ်နဲ့သူ့အတိတ်တတိတယောက်ရဲ့ကုမ္ပဏီစမှာတော့အလုပ်ရပြီအဲ့ဒါပတ်စံကြုံထုတ်ပေးလိုက်လို့တာတာလေးဝဲလာတာဗျာမင်းစမ်းပါဘူးနင်ကပုံကြီးစက်မှာဘာလုပ်တတ်လို့လဲအာအမေကလည်းအလုပ်တစ်ခုဆိုတော့ဒီလိုပဲပေါ့ဒီလာရင်တင်လို့ရင်ဒီလိုပဲနောက်တော့တတ်သွားတာပေါ့မတတ်ခင်ကတော့အမေကအလုပ်တင်ပေါ့တောက်တုံမင်းရပေါ့အမေကကောင်းတယ်ကောင်းတယ်ဒီလိုပဲမောင်ငါကြိုက်တယ်ကွာလူတရားကဒီအပေါ်ကိုရောက်ချင်တယ်ဆိုရင်ပထမလေကတည်းကစတဲ့ရတာမင်းလောကမှာသင်္ချာပညာရအများကြီးကွာနော်ဒီတည်းကမင်းဝါသနာနဲ့ပါတဲ့ပညာတခုတော့မင်းရအောင်တအောင်သိမင်းအကျိုးမျိုးနော်အင်္ဂါတဲ့ကွာဟောလက်ကြီးကိုမကြည်မနှက်ဖြစ်နေတယ်ငါလုံးပြကြအလုပ်ဒီမလုပ်တော့စိတ်ကိုညှင့်နေတာပဲခုနေမှာငါလက်ထဲကွာတချောင်းရှိလို့တော့ဟာအဖေဟိုအဲ့ဒါဆိုလို့ရှိရင်တကူရလို့ရှိမှပစ္စည်းတွေတော့ပြန်ယူလိုက်မယ်တော်ဆောကွာအဲ့ဒီကောင်လေးအကြောင်းလာမပြောနဲ့ဘယ်နဲ့ဒီကောင်လေးမရိုင်းတဲ့ကောင်ဒီကောင်လေးကသွေးတွေငါကိုယ်တွေကဖောက်ထုတ်ပလိုက်ပြီ။မင်းသွားကြရမလို့။မင်းမှတ်တာ၊မိလည်းမှတ်တာ။ငါသိရင်တော့အဲ့ကောင်ကမလာသေးနဲ့တော့။ဘောဘော။မင်းအသက်အများကြီးငယ်လေးရှိပြီ။တလန်းကြီးအများကြီးရှိတယ်။နော်။မင်းတို့တုံးရင်တော့ချစ်ချစ်ချုပ်ချုပ်စုရင်ဝက်ရှော့လေးတစ်ခုတော့ဖြည့်အောင်ပြန်ထောင်းနေမယ်ကွာ။ငါတို့အလုပ်တွေလုပ်ပြမယ်ကွာ။ပြန်လုပ်မယ်ကွာ။စိတ်ချဖေ။အေး။တော့ပတ်စံစုပစ္စည်းရအောင်ဝင်မယ်။အေးကောင်းတယ်။ငါတက်ကြွနေတယ်အရန်ကို။ဒီလက်ကမပြောင်းနိုင်သေးဘူလူသွားသေးတယ်မလားခင်ဗျားပုံစံကြည့်ရတာနေတိုင်းစေုံတကလှည့်ပြီးတော့သူ့ရောက်စားနေတယ်လူဟောမဟုတ်ပါဘူးညာဟိုကျွန်တော်ကဟိုအရေးကြီးတဲ့လူနာတွေကိုကျွန်တော်တနာလို့ပါတနာလည်းမတတ်နိုင်ဘူးညာလူတယောက်ရဲ့အသက်တစ်ချောင်းကိုနောက်လူတယောက်အသက်တစ်ချောင်းနဲ့ဘယ်လိုနည်းနဲ့မှမလဲနိုင်ဘူးခင်ဗျားပြန်နားလိုက်ပါဟောဝင်လာလိုက်တော့သားတမဟိုတမီးလေးလည်းတက်လာသွားပြီအခုအဲ့ဒါဆရာဝန်ကြီးကိုလာကြတော့ရင်းနဲ့တိုက်တိုက်ဆိုင်ဆိုင်ကွာဟောတမီးဟိုဒါတမီးအသက်ကိုကယ်ခဲ့တဲ့သွေးလူရှင်မောင်ဖုံးမြင့်တဲ့မင်းရဲ့တွေ့ရဝမ်းသာလိုက်ကြကိုရေလုံချာတွေ့ကျင်နေကြားလာပြီမောင်ဖုံးမြင့်ကဒီလိုပဲနေ့တိုင်းလိုက်ပြီးတော့သွေးလူနေတာငွေရဖို့ဆိုရင်တော့ကွာတခြားလုပ်ငန်းတွေမရှားပါဘူးငါတို့အေးမရှာဘူးဆိုတော့လုပ်တည်အားလုံးကျွန်တော်တင်းကျုံကြီးလုပ်လိုက်ချင်ပါလေဦးရေကျွန်တော်အဖေနဲ့အမေအတွက်ဆိုရင်ကျွန်တော်ဘာပဲလုပ်ရလို့ပါကျွန်တော်တို့ကတိတ်အခက်ခဲဖြစ်နေလို့ပါတဲ့ဟင်းဦးရေအသက်တခင်ကျေးဇူးရှင်ဒီဟာကိုရအခက်ခဲတွေတမီးဦးမီးဖြည့်ရှင်းပေးပြစေတယ်ကဲမောင်မောင်ရေတမီးလေးရဲ့ဆန္ဒကိုမင်းလိုက်ရောလိုက်ပါနော်
လုပ်ပါလေ။ကြောက်ဒီဟာလေးကတော်တော့ကွာအဲ့ဒါကြီးမင်းဥစားကြီးကဘုရင်ဘုရင်ဘောင်းနဲ့ဒီဘူးလေ။ဟဲ့ဒါကြီးတိုင်းမှာစမှာ။တွေးကြပါ။ဟာဘယ်လိုဖြစ်လာတာလို့လက်ထက်မှလည်းထုတ်ပြီးသေးတယ်နဲ့ဘာဖြစ်လာလဲ။ဘယ်ရည်လဲ။ဟမ်ဒါပါအထုတ်လို့ချင်း။အာဘယ်ဒီမှလဲကွာမြင်မှမမြင်ဘူး။ဟောဖေးရလေဗျာ။ဒါကဘာစိတ်နဲ့မှန်းကြည့်ဖို့ဘေးရ။อ่าดีกว่าสะดั่นเตถุนะกองมั้ยใส่เนี่ยมั้นจิลูกงาติเลยဆိုလို့ရှင်ဒီ workshop လို့งาလုံးမစားတော့မောင်ဘုံမင်းငေါ့ကြောက်တယ်မို့လို့ချက်ရှာလို့ဒီမှာလဲဆိုင်းမှုဆွဲမယ်เนาะအောင်ချမ်းသာဘေးရင်ဟောသည်ဟမ်အဖေအဲ့ဒါကြီးလုံးစရာမလိုပါဘူးဖေအဖေသိလို့ရှင်မရှိဘူးဒါဒီမှာရှာတာလဲဖေဒီမှာတိရဒီမှာဟာကြောမှန်ပြောအမေပဲဆန်နေဝယ်ဟောဖေဟာအဖေသားအဖေသားမယိုးသားတဲ့နီးနဲ့ပတော့မှမရှောင်ယုံသားပါဖေဟာအပူရင်မပြောအပူရင်ပြောငါမေးရတဲ့ပဲဖြစ်မင်းဘယ်ပတ်ဆန်နေဝယ်လာတယ်ဒါပဲဖြစ်ကွာဟေးဖေးမင်းနေတာကိုဖြေလိုက်လीဟိုနေဒီနေလုံမနေနဲ့ဒါတွေဘယ်ရရတယ်အမေဟာတော့ခိုးလာမှာလားဖေးတကူညွန့်နေတူကိုညွန့်ရှာယူလာတာဟမ်ဖေးကိုကိုချမ်းဟေးခွေရမရဲ့ကောင်စီကယူလာသလားမပေါင်ကျမမေးပါအောင်ဒီလိုပစ္စည်းတွေမှငါထမင်းစားမယ်လို့လဲပြီးဖြတ်လိုက်မယ်မိုက်တိုင်းနဲ့ပါမေးအဖေမဟုတ်ဘူးဒါလည်းပြောလိုက်လို့ရှိရင်အဖေနဲ့ကိုရောစင်ပြေပြီးမိသားစုတက်တဲ့ဘုံပြတော့သာပြောလိုက်တော့ငါပြောဘူးပါငါပြောဘူးငါပြောဘူးကျမကျမမင်းပါဦးခင်ဗျာကျမမင်းပါဦးခင်ဗျာလူလုံးတက်ပါဦးခင်ဗျာခလေးကိုဆုံးပါတာတော့တော့မဆုံးပါဘူးခင်ဗျာဘာဆိုင်လဲဘာဆိုင်ခင်ဗျာပါလေရက်ကွက်လူကြီးလားကျုပ်သားကိုကျုပ်ဆုံးပါလေခင်ဗျာပုံမြင်ကြောင်ဘယ်လောက်တည်လို့လဲဘယ်လောက်ကြီးလို့ခင်ဗျာဝင်ပြောနေတာလဲခင်ဗျာဘယ်ရလဲခင်ဗျာပုံမြင်အကြောင်းကျုပ်စစ်စစ်ဆတ်ဆတ်မသိရပါမယ်ခင်ဗျာလိုချင်တဲ့ဟော်ရီပစ္စည်းတွေအတွက်ဒီခလေးကဆေးရုံတကာကိုလှဲပြီးရလာတဲ့သွေးလူတဲ့ဒရာကြီးလေးတွေကိုစုနေတာသိရလို့ကျုပ်တို့သားထားဝယ်ပေးတာဟမ်ตาลีมอมตูเยอะဟုတ်တလားဟုတ်ပါတယ်ဦးလေးရှင်ကြီးရဲ့အသက်တော်မှာဒီဟာကုတ်ဖိုးမြောင်ရဲ့သွေးနဲ့ရှင်နေရတာပါဦးလေးဟမ်ဟိုင်းအမေကပြောပါလားမင်းကိုဖွင့်ပြောပြောလိုက်ပါလားမင်းကပြောလိုက်ပါလားဘာလို့လိန်နေရလဲဘာလို့လိန်တာလဲအခုကမင်းကိုထိုးပြီးပြီမင်းကငါကန်ပြီးပြီဘာမလို့လုပ်လဲငါမှားသွားပြီငါတော့ထိုးတယ်ဘယ်လိုပါလဲဘာလို့ငါခွင့်ပြုတယ်ငါထိုးဘယ်လိုပါလဲရေတော့ဘယ်လိုလဲရေတော့ဘယ်လိုလဲရေတော့ပြပါမယ်ရေတော့ထိုးလားမလို့လားထိုးလားမလို့ထိုးလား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 တော်ဖေးရဲ့မိုင်းလေးကြောင်လေးချီလာ ਉ မင်းလေးပါဆိုလို့မင်းကငါဆုံးပါလားဘယ်လိုမကြည့်တာအခုတော့ဆုံးပါလားပြပါမယ်အခုလည်းအလိုမလုပ်ပါဘူးနော်ငါဟိုခွေးရဲ့မိုင်းလေးကြောင်လေးပို့ပြီးမိုက်မှာဆိုလို့ငါတောင်းငါခွင့်ပေးတယ်ဘာမှမပြောဘူးခွေးရဲ့ချီလို့မဟုတ်ဘူးဟာခွေးတယ်လို့ပြောလဲခွင့်ပေးပါမယ်အေးနောက်ဆုံးငါမင်းမင်းလိမ့်မပြောနဲ့အပြူပြောတော့ပါဒါပဲတာဖန်ဒီဟာတိတ်ပြောလိုက်ပါဟောတိုင်းကိုချောင်းတော့ကာပြည့်တယ်နော်ကိုရုံထဲမှာအစကားမထားနဲ့နော်ခေါ်ပါကျွန်တော်တို့ခိုင်းပါကာပြည့်တယ်ကာပြည့်တယ်ရှင်ပြင်းတယ်ရှင်ပြင်းကိုလက်တူပါလားဘယ်သွားကြောင်းလဲဟင်းကိုလက်တွေပါလုံနေနေဟင်းဟာလေမင်းတို့ငါတို့ရက်ကွက်တယ်လာပြီငါတို့တက်တက်အဆက်လိုက်ခွဲနေတာကာပြည့်တဲ့လူပဲကွာဝါရှော့မရှိဘဲဒီလိုပဲလမ်းကလက်အော်တာပေါ့ပြောမလို့ပါငါကအဖက်မတန်တယ်နော်ကားပြည့်တယ်ပြင်းတယ်ကားပြည့်တယ်နော်ဝါရှော့တန်းမှာဒီတိုင်းမထားပါနဲ့ကားရတနာပါလေခေါ်ပါဒေါက်တာလာပြီကားနေမကောင်းရင်ရှေးကူပေးမယ်ကားဆရာဝန်တွေလာပြီကားဆရာဝန်တွေလာပြီကျွန်တော်တို့ခိုင်းပါဟေးကျွန်တော်ကားဘာဖြစ်တယ်လဲလက်ကြည့်ပေးစမ်းကဲမဟုတ်စဉ်းလို့ရေ
Kau benci nuri. Lagi, kau yang. Jesus apa ya? Jesus mesti dia lulus yang ngah Jesus melujur, ngah kapi ngah tayar melujur. Fe, ngah main fe hulu lah, ngah kapi ni lulu. Tayar apa iba? Tayar melu ni kasut ni aja. Melujur, ngah kapi ngah tayar aja. Tayar apa? Boleh melu ni. Main asyik macam ni tayar apa? Apa? Juga. กาบินเลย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 กูร้องได้ไหมแล้วก็ไม่ทำเนี่ยเขาจะอะไรเราอีกกูคงเสียฉันจะตายเลยกูยิ่งกูเล่าตัวตรงมาเลยจะตายกันหรือยังจีเอ๋กูว่าแต่ประตูผมมาไม่จะตายเลยอะไรกูพูดอะไรบอกว่าจะคุยลงซีซีปับปับชีตาจีมา ที่ตามีตาผาต้องยังเดียสิอ่ะกูพ่อไม่ได้มองเตะเอาเลยช่วงที่ฉันรวยด้วยมองดูล่ะรวยเอาเลยนี่ละยงจีอ่ะกูเจอเรื่องมาเปียตายบุสุดเลยสักค่ะกูมีตาสุดเลยเปียเดียวกูมามองทุบจูดานี่มาบุเอ้ยอาเดนเอาเดียวเราถัดดูแลกูมาลาลุสินยาบีสงเชียบเช่นกูพ่อสกาเลยคุยเลยจังบัด จังบัดอะไรมาบุยงจีจับบัดนี่ฮะกูว่าจะคุ้มลงเสียยี่ด้วยเสียได้ยี่เสียได้ก็เต็มเพียงเต็มเต็มไปบุไม่มาอยู่บุเต็มอีเด้ถ้าสู้กูบอกว่าไม่มาอยู่แล้วไหมฮะพี่มีดีใจตัวหนาฮะถ้าสู้กูบอกว่าตัวบ้าไม่ดูอยู่บ่โอ้โหไอ้ลูกเลยไม่เข้าบุหรี่อยู่แล้วอยู่มาบ่ถ้าเนี่ยกูเชื่อใจมิงเคลียกูมาพยายามเชื่อผู้สูงกับไอ้เลสสวีกูเลสชัวร์ตัวมัน ส่งเช็คยาจีนจ้าส่วนเลยที่ด้านนี้ด้วยบ่ตัวจากกบายยาสวยด้วยช่วงที่รู้มาป้าบอกมาสู้เลยอ๋อตัวเราชอบที่จีนบ่ฮัลโหลเฮ้ยเลยตัวเราเชนี่เนี่ยตีนี่อะไรบ่มาทุบบ่กบ่ช่วงที่สาดเรานอนหรือไรใส่มาอุยงจีอาตัวบ้านนั่นตัวเอริบ่มีวันนี้ พร้อมยามมาล้มเล่มตีบ่กูพ่อเองมีบ้านที่สุดที่เดินลงนะกูพ่อยงจีอาลีซาวาเลยพี่ๆอะไรยงจีรู้ไหมอาจารย์ยงจีเนี่ยพี่ๆเนี่ยตายเป็นปีแล้วมาลีโอยงจีรู้ปูนี่เดินทางลีเดมากูพ่อด้วยว่าชอบลีจะคือทำบุญอาซีจะบีว่าอีกยงจีจะเก็บพี่เนี่ยเหรอเก็บพี่เนี่ยบ่โอ้ เก๋ๆจ้าสวยนะกบายซื้อมาตั้งแต่ตอนปีเดียวแล้วตอนปีว่ะ
ဖုန်းလို့လုပ်ငန်းတစားစားနဲ့အရာမကြီးအောင်ဖြစ်လာပြီနော်တူတူပြောပါတော့ကြအညက်ခွန်လေးလိုက်လာအောင်မယ်ရှာတော့ရှာပြီးတော့ပေးတဲ့ခါလေးပေးရမှာပေါ့ဟုတ်ပါတယ်မနှမျောပါဘူးညာဒါပေမဲ့တို့ပေးရမယ်တို့ကများများစားစားတက်ရောက်ထဲမို့မလောင်းတော့မှာဆိုဆိုလူကြီးကမရောတော့ထင်တယ်ထင်တာမဟုတ်ဘူးတေးကြတာဟိုတလောတော့ရုံကြည့်ကားလေးပြက်ချင်အောင်ဆောင်တော့လေ ไอ้กาลีเปลี่ยนปีเนี่ยเนี่ยซะบีอำมัดเนี่ยตันตาเสียเลยพี่ผิดนี่แกตัวอโปดิไม่โบบ่อูยาโหลนี่โหลเรามากกโกเรอ่ะตัวทัดซ้อมนี่หลุไล่อ่ะดีเลยเลยหอบูล่ะยุ่งจีอ่ะสิสกาตัดตาเว้ยเล็กๆจ้ะคือตะหลออูหลองชั้นน่ะแล้วไม่ตื่นบาล่ะ ขี้ถั่วนี่ล่ะอัตรพูยุ่งจีอ่ะไอ้มาเว้ยสิบาเลยだใบแม้จ้ํามาอีอ่ะหนูเลขณะปะนี่တော့มะเน้โหต้องๆมามาเนี่ยไอ้มานาไปท่าอ่ะเลยก้าวไล่ตากูพ้องเองกูนี่โลดาสิเปล่าเนาะวันตาว่าเลยยุ่งจีแต่แม้อภิเมษิไม่เมคขึ้นมาอภิเนี่ยกูจีกูแล้วดูเลยตุ้ยสิจีอ่ะกูพ้องบะลูหนีแล้วมาไม่ติดรู้ใส่หนีเนี่ยจ้า ชูซาบอกกบงเนี่ยตะมีนี่จ่ายมาสินดีต่อมาครับกบงเนี่ยดีโลไว้เหมียวเล่นท้าอ่ะเต็นน่ะยีละเต็นเสียบ่าเลยเต็นเนี่ยดีลับต้องซี้ๆอุษาย่อบ้าเนี่ยจ่ายเต็นเนี่ยดิเต็นเนี่ยช่อช่อไปแล้วฮะจุกก็ช่อมาหุล่ะขะเมียมาเปาะกองเบนี้เนี่ยตั้วช่อมาจุกเบซีอ่ะยาบ้าดีไอ้นี่เนาะขะเมียเปียเป่าตั้วได้กิษาขะเมียเบนี้เนี่ยเปลี่ยนยูไปมาหมดลูก แกดิมาชื่อเส้นคายว่ะนี่เบยตะแมกก็บลูลาไปญาตาปาเต็นเนี่ยซ้าว่ะเลยจ้ะมันชื่อมาอย่าดิกกกกเปลี่ยนเบ้จิไหลอ๋อฮะเอ้งาแลเม้เป่ยซีมาเลยไจ้ซี้เบ้มาเม้โตตินน้องเต็นเนี่ยละแท้ท่าล่ะกว่ะกูรอเม้พ้อยาตูต้องมาจ้าลูซี้เส้นเปี่ยวตาเนี่ยตู้ไอ้ยาวไปง่ายมาเลยลาหนีซี้เลยอะกูง่ายมาเป่ามีไส้กูปี้มาช่อว่ะเลยกิษาอะกูดีเอ็มตูอ่ะลาอยู่เบ้ฮะชื่อจะมาเลยไอ้เม้ชื่อมาอยู่เบ้เป้
ไอ้เจ้าว่างาลาตวยลงไปแล้วคันซอกขึ้นเย็นนี่จ้ะหุล่ะบ่ฮอดบ่ครับเด้อมาจ้องไว้มาไผ่ลุบบ่ต้องไว้จ้ะน่ะเสกาไต่เนี่ยเสียเสกาไต่เอาแต่จ้องก็ปัดแต่ไม่กอมีชั้นน่ะเอ๊ะเอ๊ะอันนั้นนี่ลูกเสกานี่ปัดแจ่นี่ไต่ไม่จ้ะบ่เนี่ยกว่ามีน้องง่าวทีนี้ไปแม่สู่แล้วประสานไปลุบถ้าเราตู่กรีไปอ่ะตูเนี่ยไปสิอ๋อตลอดลุบจ้วยจิเสียกาวเนี่ยตะราย่อมมาเลี้ยวนัวจะเอาไม่นี่ล่ะมะสิ ที่ดาเมมนี่บาเนี่ยกว่ามีนูงาดีนี่อะยินตะเว่เนี่ยอโตเนี่ยไปแม่สู่เราแกเป็นโลลงมาดิชิเอ้ยล่ะจุ๊บแล้วขะเหมียใกล้ตาเราไอ้อันทีวีตั้วถုတ်ดาเว้เลยอ่ะไม่แต่ดาเนี่ยถုတ်ไม่ยากแกดอลอเสร็จแล้วอโตหลอกไปตัดหน่อยนะมันจีนน่ะขะเหมียใกล้ตัวไก่น้อเนี่ยแม่เนี่ยโตต้องน้องอ่ะอโลดูโลบ่าต้องนี่ดิอจ้วยเลยเว้เนี่ยแต่มาเตยตั้วเนี่ยดูแม่อ่ะจ้าๆป่องตัวมันนี่ด้วยไอ้ลาไรตะกาเนี่ย
အစ်စ်မပြေလို့ရချင်းကြော်ရင်တော့အတိုးတွေကတက်မှာပဲနှင်းပြူပြီးတော့မှတော့ရက်ွက်လူကြီးကနေတစ်စင့်မခေါ်ခြင်းဘူးဟုတ်ကဲ့ပါတို့နောက်လာကြလို့ရှင်ရရပါစေရေရေဟာနေရဖင်ထိုးမယ်အဲ့ဒီလိုညင်ညင်ရေဟဲ့ညင်ညင်ဟာမင်းကြီးကြီးပဲအိတ်နေတာအိတ်နာကြဖဲနာကိုက်ပြီးအိတ်ခါကြတာအိတ်နေတာရှင်မလို့အသက်သာနှိုးနေရတာလေခေါင်းတော့ခဲ့ဟိုကမာလီဝိုင်းအောင်ကောင်းနေအာပတ်စံနေနေတော့ပြီးသားမှာကွာဘာပတ်စံနေနေတော့ရှင်ကလေယောက်ျားကြီးဖြစ်ပြီးပတ်စံတော့တပြားမှမချနိုင်ဘူးရှီစုမက်စုအိဆိုင်လေးရရတဲ့ပတ်စံကိုကတ်ပြီးတောင်းရဲသေးလားရှင်ယောက်ျားမဟုတ်ရဲ့လားမိမလေဟိုမဒီဘွဲကဝင်တဲ့နေလို့ပါကွာပတ်စံတော့ပိုင်လေအားလုံးရိုက်စားပဲဟိုကောင်လေးအားလုံးကတောင်းတဲ့ရှိပြီးခိုင်းတာဒါပေမဲ့အချင်းနေကြီးပဲလုံးဝပြီးသားမှာဒီမှာရှင်းဖတ်ချင်းချိုးချိုးချင်းချင်းကျမနဲ့လုံးဝမဆိုင်ဘူးเฮ้ยวายตะคาวไล่ย้ายเบ้ปวยมาแล้วชินไหนน่ะไม่รู้ดิมาชินนอกก็เลยสีใบเนี่ยปะสันแท้พี่ไล่ยินน้องมาไอ้สีใบมาย้อมซ่าอ่ะแม้อภิญโญชื่อจม้าไม่ยอมปุ๊อ๋อไม่มาดิตะเว้ยน้วยพี่โลเม้งชิก้าย้ายงาก้าโลเว้ยมาปะสันตะทองลงชาไปซะมาไม่มาเอ๋มีชิมาไม่ชินนะเตี่ยวเหยงงาแห่ไปซะมาดิมา
จะมาเลยเลี่ยลุ้นๆเลยอจ้วยရှင်เนี่ยတွေ့တိုင်းပြေးပေါက်ရှာမြောက်ဖြစ်နေပြီရှင်မကျင်တဲ့လည်းမတတ်နိုင်ဘူးဟာစေးဆိုရင်အချိန်မရွေးတော့စေးဘုံအစ်မဲဟာဘုရားမြေဘယ်တော့လုံးတော့မရောအာကျင်တဲ့ဘာကြီးပါမပါနဲ့တော့မင်းကဘယ်တော့ကြောင်လို့လဲဟဲ့ပြောင်းလေရှင်မဖြစ်မင်းစောင်းမှာ တက်တာလေလို့တော့ပြောတာပဲ။ဒါပေမဲ့အမေတော့တိတ်မတိမောက်တိုင်းသူကတိတ်လို့ဟန်ဆောင်ကောင်းတာအမေတို့စိတ်မကောင်းဖြစ်မှာဆိုလို့ကောင်းရအောင်ဆောင်နေတာဖြစ်လိမ့်မယ်။ခုနေတော့ပဲအမေရဲ့စေစာစေတောင်းတဲ့တပြည့်ပြည့်တော့တက်တာဆုံးပါဘာ။အမေလည်းကိုယ့်ကိုဂရုစံနော်ကြာကြာနေလုံးမပါဘူးအမေပါလဲနေအောင်မယ်။အမေတော်မဟုတ်ပါနဲ့ဒါလေးရေ။မေကဘာမှမဖြစ်ပါဘူး။ စိတ်ညစ်ရတဲ့ကြားရယ်စိတ်မကောင်းစရာတွေပျော့ပြအောင်မယ်အမေဘာစကားမို့လို့လဲတားရင်အမေတရားနဲ့ပြင်းနေပါလေငါသားလေးဘာပြောရှင်လဲပြောလေကိုကြီးတို့ကိုလည်းတို့ကြောင့်သာဆုံဆန်းလို့ရပါမယ်ဟေးဟုတ်လားဗျာဘာလဲလေသားကိုကြီးကခုအချိန်ထိတော့စားလုံးစားမလျှော့သေးဘူးအမေရာရှာလို့ရတာနင်းနေဖဲလို့အကျွေးတင်တာများများ ထင်းကိုမရှိတော့လည်းဖြစ်ချင်တယ်လို့ဖြစ်နေတာပေါ့အမေမမကြီးနဲ့အခုအိမ်မှာအိမ်တိုင်းလေးဖွင့်ထားရတယ်တဲ့သူတို့လင်မယားတွေအဆင်ပြေလို့အခုကွဲကြပြဲကြတော့မလို့ဖြစ်နေပြီအိုးဖြစ်မှာဖြစ်ရလေကွယ်ဒီလောက်အချိန်ကြာကြာကြီးထူထောင်လာတဲ့အိမ်တော်ကြီးကိုအကွဲခံလို့ဘယ်ဖြစ်ပါမလဲမိုက်လိုက်တဲ့သားကြီးကွယ်ဟောတားလက်တရားဟောတားလက်တားလက်နင်းအဖေစုံးသွားပြီမေးအဲ့ဒါ နင်းအဖေမဆုံးငင်နေရသူတို့ချမ်းယူရောင်းလိုက်ရတယ်စီပွားရေးတွေကြပြီးတော့အခုသားတို့အိမ်ယူလဲပေါင်ထားရတယ်သားတို့အိမ်ယူလဲအတိုးနဲ့အသိန်းခံရတော့မလို့ဖြစ်နေပြီမေဟုတ်နင်းမလည်းအခုကိုဝင်နေနင်းမကိုဝင်နေဟုတ်တယ်မေဟောဒီလိုကိုဝင်ရှိတဲ့အချိန်ခါဆိုတာ စင်ရင်စရာတွေစိတ်ရှုပ်စရာတွေဘာမှတွေးလို့ဖြစ်တာမဟုတ်ဘူးဒါလေးပြီးတော့လေဟိုကောင်းကလေးမိမသာယူတယ်ဘာမှလုပ်တတ်မှာမဟုတ်ဘူးသူခါပါပဲကလေးမလေးကိုလည်းဓာတ်စာလေးမလေးမှာဝယ်ကြည့်နေရင်လည်းမပြောတတ်ဘူးအမေတွေးချင်လိုက်တာဒါဟဲ့အမေတွေးချင်လိုက်တာဒါလည်းတွေးချင်တာပေါ့အမေရအခုချိန်မှာကိုကြီးတို့ကိုလည်းတို့အရန်အောင်အားငယ်နေရှာမှာဒါတတ်နိုင်တယ်လို့ကိုကြီးချင်တယ်အမေမဟုတ်ဘူးမ
ကင်အမွေလူနေတဲ့ကောင်ကြီးဒီနေ့ဒီလိုပဲဖြစ်မယ်ဆိုဒါနှီးရံပါကွာလူမိုက်ကိုဝိုးဝိုးရရှောင်းနော်အေးမင်းတို့ဆက်သွယ်ခြင်းနဲ့ဆိုလို့ရှိရင်တော့မင်းနီနဲ့မထိုင်နဲ့ဆက်သွယ်ခြင်းဆိုငါတည်အောင်လို့ဆောက်ငါတည်ပြီးမှလာမင်းတို့လှုပ်ချင်လှုပ်ကြမင်းဟဲအောင်မင်းနင်ဘယ်ရလဲလာတာလဲဘယ်ရမို့ဒီကိုတမင်လာတာကိုကြီးရောမလေးနင့်ကိုကြောင်းတော့မမေးနဲ့နော်နင့်ကိုကလေကဘာပတ်ပြီးတော့ဖဲရိုက်နေတာခဲနိုင်လို့ရှိရင်တော့တငယ်ချင်းနေနဲ့စားလိုက်တောက်လိုက်လို့အေယုံကတ်တယ်လို့ကိုရှိတာမဟုတ်ဘူးဖဲရှုံးလာပြီဆိုရင်တော့ညစ်နဲ့တကောင်မရှောင်မိမစီကိုပြန်လာတာလင်းစိုးမရတဖားပါဆိုတာမမငိမ့်မှာအစ်စ်ပါပဲဟုတ်မဟုတ်ရလားမမငိမ့်ဟာပြီးခဲ့တဲ့6လမှာကိုကြီးကသူတို့ကုမ္ပဏီမှာစုရှယ်ယာတွေလိုတယ်ဆိုကျွန်တော်တို့ရှယ်ယာထည့်လိုက်သေးတယ်အဲ့ဒါဆိုရင်တော့လေနင်ရှုံးပြီလို့သာတတ်မှတ်လိုက်တော့သိလားဒါဟုတ်တယ်ဟုတ်တယ်မင်းတို့နဲ့မားတို့နဲ့လေအိမ်ခွဲပြီးဘယ်လောက်မှမကြောက်ဘူးနင့်အကူလေကုမ္ပဏီရောက်ငွေတွေအလွဲသုံးစားလုပ်တယ်ဆိုပြီးတော့ကုမ္ပဏီကထုတ်ပြစ်လိုက်တာနင်ကလေဟာမစုံစမ်းမဲနဲ့သွားပေးတာကိုငါလည်းဘာမှမတတ်နိုင်ဘူးဩမမနင်အဲ့လိုတော့အလွဲမပြောနဲ့လေဗျာကျွန်တော်မှရောက်ခွန်မှနှိပ်ဆက်လို့ပွတ်ပွတ်ညံ့ညံ့ကြည်နေတဲ့ကြားတွေကခမားတို့ယုံပြီးတော့အများဆုံးလေးပါလိမ့်မယ်ရမလားဆိုပြီးစွန့်စားလိုက်မိတာဘယ်နဲ့ဒီအိမ်မှာနေမရနှစ်ယောက်တည်းရှိတာခမားဘာမှမသိဘူးဆိုတော့ဘယ်လိုဖြစ်နိုင်မလဲဟွန်းနေမယုံလဲငါမတက်နိုင်ဘူးရက်ွက်ထဲသာရှောင်မေးပြီတော့နော်လူလိန်ဖဲသမားအရက်သမားကြော်စောချမ်းသာဆိုရင်ခွေးရစတိတာ
ป๊าบาบีจ้าป๊าไอ้งาเงยเต็ดတော့มวยปอกไปมวยปอกมามะมะเนี่ยจุ๊กเองป่องท้าล่ะฮาๆเปียอตัวอีหยอดีนี้มาไปไปไหนตรัวฉိတ်ไปจ้ะတော့ป๊าบาลุกออกมาหรอไม่ติดหรอมะมะเนี่ยมะมะเนี่ยสิมากุยอัดท้าเลยงวยเล้บาแน่บ่ไม่ชื่อหรอกออกดิมาเอ็งมอมามาเปียวเนี่ยเอ็งออกกะเมียจี้โตยินน่ะมาเลยงาเปียติถั่วล่ะมาบ่ห่อกู พยาสู้อ่ะบาเสียดอตอรุญีกูเนี่ยเอาลงแต่ชุบชิงงาแล้วบ้ามาไม่ติดบ่าวอะนี่เค้าเนี่ยก็จ้าတော့จินไว้มาพั่นกันอยู่เจ๊ซ้านยောက်นี่เฮ้ไม่รู้ไม่รู้ไม่รู้เจ๊ซ้านยောက်นี่พัดโดดุขะว่าเว้ยเฮ้บ่ารู้อ่ะมะเลยอ้าไม่ติดมาได้แค่มาได้แค่มาได้แค่มาได้ไม่รู้ยอกะมาหลูช้ําตาโพดเสิกช้ําตาโพอ่ะปูไปอี้จี้มาได้อูช้ําตาพยาก็เลยเสิกเว้ยฮ้อเออเสิกช้ําตายิง ดูแลอลูโลจ้ํามาเออเสิกช้ําหนองนี่บ่อูจ้ํานะเนาะบ้ามาไม่ရှိอยู่เสิกช้ําตาเสียลูตาไม่จ้ําหรอกคราวนี้ขานากูนี่ไม่จ้ํามาอ่ะหั่นซองน่ะเนี่ยไรไม่กองอูจ้ํานะอุทุทะเพียงเค้ายารู้จนเราอยวยเนี่ยปูพี่แล้วหั่นซองเนี่ยเออมานะรู้ขันซาเจ็ดตัวสรอะไรโหขวาชะไปเลยบ่อูจ้ํานะกูตั้นสิขึ้น ดูน้ําเลยတော့ဗျာချို့တော့ဘဝသမားကြီးဗျာနားလည်အောင်ပုံမလင်းရှင်းရှင်းလေးပြောစမ်းပါခမရခန္ဓာကိုယ်မှာဆွဲကတ်နေတဲ့ယောဂါတဲ့ခမရစိတ်မှာဆွဲကတ်နေတဲ့ယောဂါကိုပြောတာရှင်းရှင်းပြောရရင်ခမရသားကြီးနှစ်ယောက်နဲ့ခမရချွေးမတွေကြောင့်သွေးရိုးယောဂါအပြင်အခုနှလုံးယောဂါပါထပ်တိုးလာပြီမို့လားကြီးတော့ပို့ပြီးအော်ကြီးလိုက်ဖြစ်နေဗျာဟာကျုပ်သားတွေကကျုပ်သွေးတွေဆိုပေမဲ့ဟောဒီကိုယ်တွေက
ချွင်းနဲ့ကြွေးပြီးမျက်ရည်နဲ့ရင်းခဲ့ရတဲ့ဘဝလေးပြန်တည်ရအောင်မပြောပါနဲ့လို့ရကိုချာနာကျမရှင်းပါနေနဲ့ပတ်သက်ပြီးတော့ဥသစီကိုဘာတခုမှမပြောခဲ့ပါဘူးရှင်တားလည်းဘာမှပြောမလို့ဖေးခဲ့ပါအင်ကေအင်ကေနေကအောင်ကျမအောင်လို့အားလုံးကဝိုင်းပြီးအချိန်ညံပေးကြတာပါဟုတ်ပါလေအန်ကရတမီးအဖေကအန်ကကိုဆွဆွဲနေလို့မဟုတ်တဲ့ကြောင့်ရှင်းပြတာနှောင်းအကြံဉာဏ်ပေးတာပါလောကမှာလူဆိုးပေါင်းတထောင်တည်သွားလို့ဘလူဟာမှမနှမျောပေမဲ့ပညာရှင်တယောက်ဆုံးရှုံးသွားမှာတော့နှမျောကြတယ်ခမ ्या မှာအဲ့ဒီခံစားချက်ရှိနေတယ်လို့ကျွန်တော်ထင်တယ်ကုသစဉ်ဟောဒီကဘာကြီးပေါ်မှာလေမြေချောင်းအင်းအိုင်ကြီးအားလုံးလည်းမရှိရေရေဇက်တိုက်ကိုတသွင်းနေစီးနေတာရေကြီးရေနောက်မခွဲကြပဲနဲ့စီးစင်နေไอ้เนี่ยยีโอขมิ้นตะบงเราขัดขณะสอดจีอเนรีถ่ายมาไอ้ถ่ายตัวได้อเนรีง่ามีดิเว้ยสุบิไอ้ยีนอกกูตอกมะล่ะอปอว่ายีจีกูตอกขมิ้นอ่ะจุกกูซွซ้วยเนาะหันส่องนี่ได้สิทธิ์ดีจังจุกโยคะนี่ตะคู่ตะคู่วินลาเลยขมิ้นซွซ้วยเอ้อลงว่าหมาเลยตะคู่มันหมดจุกสิทธิ์กูแล้วตะคู่เว้ยชื่อฮอดิตาจุกตาบอนพ้องเนี่ยขมิ้นตะมียงจีด้วยเมงลากฤษดသူတို့မင်္ဂလာမဆောင်ရင်ကျုပ်တခုခုဖြစ်သွားမှာအဲ့ဒါအဆိုးရေဆုံးကိုချမ်းသာရေဥတန်စင်းကပြောရမယ့်လူဒီမှမဟုတ်တာရှစ်ကိုရှင်နေကောင်းနေစမ်းမှာနော်ဟုတ်ပါတယ်ကိုချမ်းသာရေခင်ဗျသားနဲ့သမီးကိစ္စဘာမှမပူနဲ့ကျုပ်လက်ကျုပ်ချီနဲ့ခန်းခါနာနာဖြစ်အောင်ကိုကျုပ်လုပ်ပေးမယ်အကျုပ်မတတ်နိုင်တာကခင်ဗျကျမ်းမာရေပဲခင်ဗျကျမ်းမာရေကိုကောင်းယူဆဒါပဲအဲ့ဒါလည်းခင်ဗျစိတ်ပူကျုပ်ကလည်းကျုပ်သားမင်္ဂလာမဆောင်မချင်းဘာမှကိုမဖြစ်စီအောင်ကြမ်းမအောင်နေမယ်ဗျကဲမင်းကလာလေးနေရမဟုတ်ပါဘူးကိုလိုက်ဟာမင်းကုမ္ပဏီမှာအဆုရှိရဖို့မိုးဆုပြီးငါစိတ်ကားဆိုလို့လွတ်လိုက်ပြီလေဒီနေ့တည်းပြန်မလာတော့ငါလိုက်ရှာနေတော့မှငါဒီတည်းအတွက်မင်းကိစ္စကိုအများဆုံးဖြေရှင်းပေးပါမယ်ကွာနော်ကိုလိုက်ကိုကျော်ရှင်ရတာလေဒီတည်းကလွတ်ဖို့စူးစမ်းနေတာစူးစမ်းနေတာရှင်ကိုအမကလိုက်မဲ့လူတွေကလေနေမကောင်းမှုနေမကောင်းမှုပဲညင်းနေတာညင်းနေတာကျမတို့ကဆေးဖို့မပေးလိုက်ရတာကန့်ကောင်းကိုကျော်ရဲ့ကန့်ကောင်းကောင်းမှုကနိုင်ငံတော်ပုံကမှုလူသားမှမဟုတ်တာကွာဒီဖဲဝိုင်းမှာဖားခါတဲ့ကိစ္စလေးဘသူမအမကမလိုက်ပေးကြဘူးလားဟမ်ဟေးငါဘသူမအမကမလိုက်ပေးဘူးလားလို့
အဲ့ဒါပြောမနေပါနဲ့တော့ကိုကျော်ရဲ့အဲ့ဒါပြောမနေပါနဲ့တော့ညီမတို့လင်မယားရှိစေအခါလုံးရလားလေးလေးကျော်ရဲ့မှုဘိုးလေးပေးပါဦးတိတိငယ်အခွေလေးဖွင့်ပြပါဦးငယ်အခွေလေးပြရမှုဘိုးလေးပေးရနဲ့အိမ်ကျိုးမကြအောင်တမယ်ပဲကိုကျော်ရဲ့အိမ်ကျိုးမကြအောင်တမယ်ပဲအခုအဲ့ဒီကောင်လေးကောင်မရရလေလမ်းမှာတွေ့ရင်မြင်တော့မှပြောချင်းခေါ်ချင်းကြတော့မဟုတ်ဘူးကိုကျော်ရဲ့ရှင်းလို့ဘာမှမသိဘူးဘာမှမသိမှညင်ရဒါလေးပြောမှာလေတော့အခုလောလောဆယ်ကိုကြီးအာမခံရဖို့ကိစ္စဘယ်လိုလုပ်ကြမလဲပြောပြီးပဲအောင်မြင်ရပြောပြီးပဲအရက်ကွက်လုံးကမမညင်တို့ရဲ့အပေါ်မှာသူတို့အိမ်ကမွေးထားတဲ့ခွေးလာမှတမူမထားရအောင်မမကြီးသွားပြောနေလို့ဘာတူတော့မှလဲဘာတူတော့မှလဲခက်ထားပဲကွာငါမှရှိတယ်လို့ကရကျိုးရွာကျိုးစုံငါဖဲမကကူညီခဲ့ငါမှတွေးတဲ့ကလေးအစားငါမုံမူပေးခဲ့ဘုကငါလို့စင်ရချက်တဲ့အချိန်လေးရောက်ကောငါတို့ကဘယ်မှမရှိတော့ဘူးလားโหมนี่บาเน่รอกูยาตูรัวมารุมีเมพาเมสุยมิ้วเมตะกองจั่วซุทินดโลสัสสันจิญญาละเอนารุมาอภีเนอมีเนอภีนี่ตะกองมาฉิเตยซอตูรุปะเตยดาบ่อมากูเวเพ้ซีตวาเมกูยีหมองเน่ตั๋วเปียวมะนี่บาเน่หมองลีนเอ้ตั๋วเปียวมะนี่บาเน่อะเผียะลีอะเผียะมะม่าญิงโนเฮ่อปอมาอะชาใส่หน่าตั๋วบาบีมีว่าไอ้เสยตึนเน่ซัวดาเมียวตึนเน่เนาะกูละโหดะสินาเมกูยาอะเผียรุอะเมรุดางาอูน้ามาชิลีทีโลทุกข์เมียวตรุเลเซมิขันโนอะจามาอะกูรอတိုင်းမျိုးခွဲထွက်ပြန်ခဲတဲ့မိဘရဲ့အရေးအာဝါတတဲ့အေးမြမဲ့ထင်ပြီးငါတို့အိမ်တော်ပြုခဲ့တယ်အဖေရဲ့လူစားဟုငါတို့လူစားမှတ်ပြီးတုံပြုံးခဲ့အဖေလည်းနေမကောင်းတုံစားတော့မရတော့ဘူးဆိုပြီးငါတို့ပဲအိမ်ဝင်နေကြခဲ့တယ်ငါဒီဝတ်တဲ့ငရဲတွေမတွေးတော့ပါဘူးကိုလိုက်ရငါလည်းမင်းတို့ပါပဲကိုကြီးဟာအဖေတို့အမေတို့ငါတို့အိမ်ဝနှင်ချမိတာနေနေတော့ဆွလွတ်လိုက်ရသလိုပဲကွာဒါရီထားပါတော့မောင်လေးဒါရီထားပါတော့မင်းအကိုလေးမင်းအကိုတတိယလွတ်မမညီတို့ပဲလို့လွတ်ရမယ်ဆိုတော့စဉ်းစားပေးပါစဉ်းစားပေးပါဖေအဲ့ကနေမှအထူးအဲ့တွေရောက်နေတယ်ဖေကအဲ့ဒါထွက်တွေ့လိုက်ပါနော်အမဖြစ်နိုင်ဘူးကွာဘာဘာမှမင်းတို့လောက်အရေးကြီးတာမရှိဘူးငါချိန်းနေတာမရှိဝင်းနေတော့ဘူးဟောဖေရလေအခုအဲ့တွေကကိုဝင်းနိုင်စီမှာတတော်ဟုတ်တင်မှာအဖေနဲ့တိလို့ထားတဲ့အဲ့တွေမျိုးဘူးဖေကကဲလာပါအဖေရောဖေရရှိဖို့ကဲလာပါဖေရဘူတော့ချစ်တဲ့ဖက်သားဆိုတာတွေ့နေကွာမောင်မို့မင်းခီးကြတယ်ဖေကအခုအဲ့တည်းရအဖေလုံးဝထင်ထားတဲ့အဲ့တည်းဒါဆိုတကောင်စီကောက်တော့ပဲရှေ့ကိုချနာဟိုမလေးရှင်သားလက်အောင်ရင်ရှင်ထွေးမရင်လင်းကြီးရောက်နေလေရှင်သားကြီးကတော့ထုံးစံတိုင်းပါပဲကိုချနာရေအခုချူချဲကိုရောက်နေတဲ့အဲ့ဒါဟောသူတို့ကလေရှင့်မအာမခံပေးဖို့ဒါပြောတာပါတဲ့ခက်ခက်ချင်းမစားနေတယ်ပေါ့ဗျာပြင်ပစားပိတ်တာပါဆက်မပြောနဲ့တော့ကွာတော့ပေးပြီးတော့မိဖို့ကြောင့်လည်းမသွားတင်ထားလိုက်ကိုချမအဖေ
ဖြေတဲ့လားငါမင်းအဖြေတဲ့လားဟုတ်ရဲ့မင်းကမှတ်ဖို့မှတ်မိဖေရလေဟိုတားလို့မှာဒီအဖေနဲ့ဒီသားတွေပဲရှိရဥစ္စာမင်းဝင်မဖန်ဘူးမင်းဘာမှဝင်မပြောနဲ့ငါသူ့အမေနေဖေအားတော့ဖေလုံးဝမပြောပါဘူးဖေအေးအဲ့ဒီစကားတခွန်းနဲ့လည်းမင်းတို့ပြန်ဖို့လုံလောက်သွားပြီပြန်တော့အဖေအားသားတို့အလောက်ထိတော့မပြောပါနဲ့အဖေအားသားတို့ညီကိုနှစ်ယောက်တကယ့်ကိုတောင်းတရနေပါပြီဖေတို့အမေတို့ရဲ့ပြီးပါမြတ်တာဆိုတော့လည်းသားတို့အပြေကနားလည်နေပါပြီဖေအခုကဟိုပေါင်ထားတဲ့သားတို့အိမ်ကြီးကိုပြန်မရွေးနိုင်လို့အဲချိတ်ပိတ်ကိုဝရမ်းကြပါတယ်ဖေအဲဖြစ်နိုင်အဖေတန်ရွေးပေးဖို့တော်တော့ပါမင်းတို့ကလည်းအဲ့ဒီအင်ကြီးကငါကံညာဝရိယနဲ့တိဆောက်ခဲ့တဲ့အင်ကွာမင်းတို့ငါကအလကားမတင်လဲပေးလဲရတယ်ဒီအင်ကြီးကတိုးတက်အောင်တိရခိုင်မြောက်မကြိုးစားတဲ့ပြည်သူများပေါင်ထားတာငါရွေးပေးအောင်ဟုတ်လားမလုံးလုံးငါကဟမ်ပြန်ပါတော့ပြန်တော့အဖေအဖေအဖေသားရဲ့အတွက်ကိုအဖေခဏဖြစ်ဖြစ်လိုက်ပြီးရေစခန်းမှာအမခံပြောအဖေရောပြီအမခံဟုတ်လားအမခံဟာအမခံလည်းဆိုတာကပြည်မှုပေါ်မှာအခြေခံဥစ္စာပစ္စည်းကိုအပေါင်ထားပြီးကောင်းရောင်းရတဲ့ကိစ္စနေတော့မိဘကိုမိဘမှမသိဘူးအိမ်မောနှင်ချတာနေတော့ငါမယုံဘူးကနေတော့သွားကြတော့မင်းတို့တော့မလာနဲ့ကွာမတော်စားဒီရက်ကွယ်မင်းတို့ရောက်လိုက်ဒီအိမ်ဘက်ကိုမင်းတို့လှည့်မကြည့်နဲ့ငါမယုံသွားကြတော့ကွာဟေးသွားကြတော့အဖေသွားကြတော့မောင်ဘုရားဖေသူတို့ချီရည်ဒီအိမ်ဘောမှာမကြင်ခဲ့အောင်မင်းတောင်းယူပါကိုချမ်းသာတော့ဘာမှမပြောပါနဲ့မင်းလို့ကမင်းတောင်းကသူတို့ထိုင်သွားတဲ့ခုံတွေကိုမင်းနှုတ်ရည်နဲ့ဆေးလိုက်နဂါပါထက်အဲ့ဒါငါအမိန်ပဲအောင်လေးကြောင်ရီလုံနေနဲ့ဘာလို့မင်းအိမ်ချိတ်ပေးမယ်လို့မလားသေးလို့တချင်းသေးရေးလုံနေဟုတ်လားသွားတော့ပြင်စားစီသွားပြင်ဟိုကလူမဆုံသေးလို့မလားသေးတာနေမှာအေးမနေနဲ့တို့ကစင်အောင်ကချိန်နေနေပြီအဲ့တော့ကိုအောင်တော်ပဲလေနင်းတော့ကတော့ဒီအိမ်ကနေခွာနေမှာဟမ်နေယူမင်းယူနေလားဒီနေ့ဒီအိမ်ကိုချိတ်ပိတ်ဖို့ဝရမ်းထွက်ပြီးသားမင်းဘသူအာကုန်းနဲ့ဆက်နေချင်သေးလို့လဲဟုတ်ရဲ့ကိုအောင်အာကုန်းနဲ့တော့သေစမ်းကွာဒီမှာလမ်းစဉ်မရှိလို့တော့ကုံချောင်ချီတက်လာတာမင်းငါ့ထပ်အားကိုလုံးဝမစင်စားနဲ့ဟိုကိုကြီးကလည်းချုပ်ထဲမှာတို့လည်းမြေကြီးပေါ်ရောက်တော့ကိုအောင်ရေဘာဖြစ်လို့များအဲ့လက်တော့ဒေါသကြီးကြီးနေရတာလဲလို့စိတ်ကိုအေးစေးထားစမှာကိုအောင်ရေဟောဒီအယူလေဘသူမှလာပြီးချိန်မပေးရတော့ဘူးဘလို့ဟုတ်တယ်ကိုအောင်ရေကောင်းနေနေလို့အစုရှယ်ဝင်တဲ့ကုမ္ပဏီကလေကိုစလေတရက်ကိုလှုပ်ပြီးအမြတ်ငွေပေးခိုင်းလိုက်တယ်အဲ့ဒီမြတ်ငွေလာမထုတ်လို့အတူကထပ်ပြီးစောင်းပြီးလိုက်ပြီးတယ်တော့တော့ကထပ်ပေးလိုက်တယ်အဲ့နေရလေအဲ့ဒီအိမ်ကြီးကိုပြန်လို့ရွေးထားလိုက်တာကောင်းကျင်နေရလားဟင်ဟာဖရားရေရေထဲကကြောက်တော့ဘလို့လို့ပြန်ပေါ်လာပါလိမ့်ကွာကိုအရန်ပြောသွားပါမယ်နင်ဟာဟေးပါဦးကောင်းတော့တွားလိုက်တာကြားလိုက်တာဘယ်သွားနေလို့လဲမပြောချင်ပါဘူးနင့်အားမှာဂျင်းဝိုင်းကိစ္စနဲ့ကိုကြီးကချုပ်ထဲရောက်နေတာအဲ့ဒီတော့အဖေတို့စီသွားပါလေဟမ်စီပြီးရိုက်မလို့လိုက်တာကံကောင်းတော်ပါပြီအဲ့လိုအဖေမျိုးတော့ဘဝဆက်တိုင်းမတွေ့ရပါစေနဲ့လို့ဆုတောင်းတယ်သိလားဟင်းဘာဖြစ်တာလဲနေနေဘာဖြစ်ရရနာတော့ဘောနင့်ဘိုင်းနာအိမ်နာသွားပေါ့အဲ့လိုမဟုတ်ဘူးဘာဖြစ်ရရနာတာရွရွပြီးတော့နာတာဟိုခလေးရလေလေအရန်တော့မတူတလားအရန်လောက်တာဟာဟာလားအဲ့လိုစိတ်ုံသွားမှာပေါ့နေဦးနင်မလုံနဲ့တော့ညင်လေးနေလုံနဲ့ကောဦးစားယူကားသွားငားလာမယ်မလုံနဲ့နော်ကိုကဘယ်မြဲပြလာနော်
ကိုကျော်ဘာတွေများစဉ်းစားနေရလဲကိုကျော်အေးတမန်နဲ့လောက်ခေါ်လဲမထူမေးလဲမပြောနဲ့ဘာတွေဖြစ်နေရလဲပြောစမ်းမအောင်ငင်းဟောကိုစီဝဲလူငန်းတစ်ခုထပ်ပြီးတူးချင်းကောင်းမလားလို့စဉ်းစားနေတာငင်းတော်ပါသေးရဲ့ကိုကျော်အေးတော်ပါသေးရဲ့ငင်းကလည်းအရန်စိုးရိမ်နေတာကိုကျော်ဖဲဝိုင်းကိုပြေဖို့ထပ်ပေါင်များရှာနေသလားလို့တခါပြေဖို့ပြေဖို့နားလဲတော့ပါမင်းကရေကိုထောင်ကြလူစဲစဲအချုပ်ကနေပြီးအမကလည်း
ว่าโหตัวอ่ะบาริเนี่ยเปล่าตอลุเลยกูจ๊อดีลูกว่าดูเรียลาโรงก็บ่มาบ่เล่จิเอออูโนก็ตุ้ยขอจันซ่าหมู่ดิกูยุ้งกันหลุช่าโรงมาปะสันสู่ราผิดละบวายะอแตจะเน่มเนี่ยแหละกั่นจำมาเน่ไม่สั่นมิมิละแท้มาชื่อเด้อะอะล่ะเว้ยชวยเย่เน่ลาวบีเย็นเน่มาทาวระเต็งท้าเต็นเน่สกาลีปอกุจอยเฮ็ดเด๋ญิงงาตะฉีเด้เน่บวาอูน่ะทากวนนาเกียปองวินจูแลงาสึกกုံตวาบีอะเผ่อูแลงาตึกบีสึกนาเด้กวากุจอရှင့်အဖေကြောင့်လေစကားဆက်မိနေတာမပြောပါနဲ့ကိုကျော်ရဲ့သူတို့အိမ်ကိုအကူအညီသွားတောင်းတော့အများဆိုရင်တဒေါင်းစားတယောက်ကိုမောင်းထုတ်တဲ့ပုံစံမျိုးနဲ့မောင်းထုတ်ခဲ့တာငင်းရတော့တသက်လုံးကိုမကြည့်ဘူးကိုကျော်အေးငါလည်းဒီစိတ်ဓာတ်မျိုးကြိုက်မကြည့်တော့မချင်ရင်ခံတော့မှာပေါ့အဖေတို့အိမ်ကဆင်းတော့လက်ကြည့်တတ်တယ်အေးကူမဆိုင်ကော်လို့ခြုံမော်ရောက်ပြီးဘဝင်းမြင့်ယောဂဆွဲကနေတဲ့လူတွေငါတို့ဘာလို့မကြော်လွှားနိုင်ပါလဲအိုးတော့ထဲမှာတွေးခေါ်ရှိပြီးလက်ထဲမှာငွေရှိရင်ကဘာကြီးကိုဝါစားလို့ရတယ်အဲ့ဒါငါ့စကပုံပဲညည်းလေလေကိုကြောက်လို့ပဲကိုပုံးလေးရအရန်ကိုရက်ဆက်စိမ့်သားလွန်းတာပဲနော်သူမပြတ်သားခဲ့စင်တော့လည်းအိမ်ရှိမှကြတော့ကြားလို့ဟေးနွားလို့ယုံပြီးအိမ်ထဲမှာကြတော့တုံးအောင်ကဖားလို့ငြင်းငြင်းနေနေခဲ့ရတယ်ယုံကြည်တော်တမီဆိုရဲဆိုမိဘအလိုလိုက်လို့လည်းမရပါဘူး။အဲ့ချက်ကိုကိုမငင်းပါဘူး။အမေကတပြစ်တောက်တောက်ပြောတယ်။အဖေကတာသမီးတွေကဖာရထေရဘယ်လိုပြောရမလဲ။တကယ်ကိုယောက်ျားဖာသေးကြီးကြနေရတယ်။သူ့သားတွေကသူ့ကိုအိမ်ပေါ်ကနှိမ့်ချလိုက်တော့မှသူ့ဘာသာသူနောင်တော့ရတော့တာ။သူကလည်းတော်တော်နာကြီးသွားဖို့ရတယ်။နာကြီးသွားတာမဟုတ်ဘူးကျွန်း။သူဘဝတစ်ထဲမှာကိုကြီးကိုလက်တို့ရဲ့စီမံလုံးဝပယ်ဖြစ်ပြလိုက်တာကိုတော်မှာအဲ့လိုမဖြစ်အောင်ဆိုပြီးကြိုပြီးကန့်လာအဲ့ဒါယုံကြည်သဘောပေါက်တယ်ကိုဖုံးကရောအန်ကယ်ထင်သားလို့ဒီနေ့နေ့ကျအဲ့လိုဖြစ်လာလိမ့်မယ်လို့မှန်းထားလို့မမရဲပါဘူးယုံကြည်ရဲ့ကိုတို့တွေဘလို့ဘဝပဲရောက်နေကြောင်းနေဖျားနဲ့တကိုင်းနဲ့ထားတဲ့မိဘတွေကိုမမေ့သင့်ဘူးလို့ကိုတို့နားလေယုံကြည်ကကိုယ့်ကိုဘယ်လိုသဘောမျိုးနဲ့မြည်တာလဲကိုမယုံကြည်လို့လားဟင်မဟုတ်ပါဘူးယုံကြည်ကယုံကြည်လို့ပဲဒီချိန်နေဒီရောက်လာပြီလို့ယုံကြည်တို့လက်ကြရင်ဖေမီးဘကိုမှနှစ်ယောက်စလုံးကမညှို့ညင်ချင်းတော့ဘာတနေကိုလိုမိမလာတော့ဖိတ်စာရေအော်ဆိုက်ပြီးပြီလေဒီနေ့အဲ့ဖိတ်စာတွေတော့ရွေးရမှာမိလေရအဲ့ဒါတော့ရွေးလေရလို့လေခင်ဗျာဒီဆောင်မကြိုက်လို့လားကောင်းပါရဲ့ကွာတလုံးတတ်တရရနေသေးတယ်ကွာလှုပ်ထားတာငါစဉ်းစားဒီလိုဖိတ်စာမျိုးရိုက်ပြီးတော့မင်းအမေနဲ့ငါဒုတိယအချိန်ကမင်္ဂလာဆောင်လဲအဲ့ဒါစဉ်းစားအော်ကိုချာအဲ့တော့ကလေးကလာစကားပြောစိတ်ထမကြမ်းနေကြာစိတ်ထမကြမ်းနေဖုံးမြင့်တို့မင်္ဂလာဆောင်ပြီးလို့မှဆရာသမားတို့ထပ်ပြီးမင်္ဂလာမဆောင်ပြည့်ရင်တော့နောက်ထပ်တမင်္ဂလာရှိတယ်။ဟင်းဒီကောင်းမယ်မောင်ဝင်းမင်းနဲ့အသက်ကြီးပြီဒီအချိန်မှမယူဘူးကောင်းတော့ယူယူမဟုတ်ဘူးဆရာဟိုကျွန်တော်မိမယူပြောတာမဟုတ်ဘူးဟိုဆရာမြည်ဆရာမြည်ဟုတ်တယ်ဖေဟာအခုလည်းမင်းကမမနေရအခုကလေးရတော့မှာအဖေရဲ့မြူမင်္ဂလာဆောင်ရင်လည်းဒါတို့မင်္ဂလာဆောင်လို့အဖေစီစဉ်ပေးရမှာနော်မမကြားချင်ဘူးကအဲ့ကောင်ကြောက်မပြောပါနဲ့ငါတလားမပြောပါနဲ့
ဒီကောင်ကြီးရုပ်တည်လဲငါမမြင်ချင်အတန်လည်းမကြားချင်မင်းတို့မင်္ဂလာဆောင်မှာအဲ့ဒီကောင်ကြီးမလာစေနဲ့တော့အရှိတ်တော်မဖြတ်စေနဲ့ဖီးရှင်းသားမြောက်ပါဒုက္ခပီးတဲ့သင်္ကားစားပြီးပြီးတော့နောင်နာရီကောင်းမှညံ့နေကြပါလိမ့်ဟုတ်ပါရဲ့ဖီးဟာကိုကြီးတို့ကိုလက်တို့မင်္ဂလာဆောင်မှာသားတို့ရှိနေခဲ့တယ်အခုသားမင်္ဂလာဆောင်မှာလည်းကိုကြီးတို့ကိုလက်တို့ရှိနေစေချင်တယ်အသာသူတို့ဖိတ်ချင်တယ်ဖြစ်တဲ့လုံးနဲ့တွေ့ခဲ့ပြီးကွာတဘဝလုံးနဲ့ဒုက္ခတွေရောက်ပြီးလွမ်းစရာရှိရင်တဲ့နာစရာနဲ့ဖြစ်ဘူးအခုကလွမ်းစရာနဲ့နေကွာနာစရာတွေကများပြီးဒုနဲ့ဒေးဖြစ်နေပြီမေ့ပလက်မေ့ပလက်ကအကောင်းဆုံးပဲမေ့ပလက်မေ့ပလက်ကွာကောင်းချမ်းလားရှင်ဘဝမှာဒီကလေးထင်မှာရှင်သားကြီးမဟုတ်တော့ဘူးလို့ရှင်တန်နေတာချလိုက်ပြီလားကောင်းချမ်းမရင်ကျမကိုပြောစမ်းပါဦးဘာလို့မှမသိရနဲ့ရုံချည်နေတာပြီးတိုင်နေရတာပေါ့သားဒီပေါ်မှာလူလိုက်ခဲ့နေတာပါလေအခုလို့သားဒီပေါ်မှာစိတ်ငါပြန်တော့လေအစ်ဒီအစွေးနှမ်းကြီးဟာတသက်လူများပါတော့များမပြောတတ်ပါဘူးဆရာရဲ့စိတ်ရင်းအင်မတန်ချစ်စရာကောင်းတယ်လို့ဆရာရဲ့ပြတ်သားမှုကြောင့်ပြန်တော့လေအင်မတန်ကြောက်စရာကောင်းတယ်ဟေးဆရာရဲ့အဲ့တလမ်းမောင်းစစ်တက်ကြီးကိုအကြမ်းမင်းဆင်းဖြတ်တော့မှပြတ်မယ်မထင်ပါဘူးဟာကိုဖုန်းကလူစမ်းသာရှိတယ်ကိုဘောမှာကိုဆိုလို့ကိုကြီးနဲ့ကိုလည်းနှစ်ယောက်ပဲရှိတယ်အဖေမျက်စိမိတ်သွားတဲ့တနေ့ကျရင်အကိုကြီးအဖရာဆိုပြီးကိုကိုရမယ်သူတွေပဲယုံကြည်ရဲ့အဲဒါကြောင့်မလို့လေကိုလိုရဲ့လက်ထက်ဘက်မှာဒီအကိုနှစ်ယောက်စလုံးရှိစေချင်တာပေါ့လူလုံးကောင်းလားတပည့်ကြီးကဘယ်လိုလုပ်ချင်နေလဲတမီးလေဒါနဲ့ယုံကြည်ရတော့အားလုံးပြည့်ဝဝကူညီပါပါကိုအန်တီတို့ဘက်ကပြည့်ပြည့်ရင်ရှိဖို့လိုတယ်ကဲပြောမှတော့ပြောပါယုံကြည်ရဲ့ကိုတို့ဘက်ကမလုပ်ပြရတာလီကြီးတာလီကြီးဖေးကိုချက်လာရက်ကန်ရက်ကန်နေရေဒါမှတို့သားလေးကတော့ကြီးလာရင်ဘောလုံးသမားပဲဖြစ်မလားရေကူးချံပြိုင်ပဲဖြစ်မလားဒီတော့ရက်ကန်ရက်ကန်တဲ့ကိုရဲ့ထွေနဲ့စင်းနေရှင်းမလဲလေငိုလေးနဲ့ဒီသားလေးနဲ့ပဲစပါးသွားနေလိုက်တာနော်နှင်းအောင်မိဖို့ကြောင့်ဝေးပြီးမကူညီပေးနိုင်ဩနှင်းမိဖို့ကြောင့်မင်းကိုဥက္ကရာရာထူးခံတာမင်းလှုပ်ချင်တာလှုပ်ပေါ့ကျုပ်သားလေးနာတော့မခွာနိုင်ပါဘူးဗျာအခုကကဲပိုဖြစ်နေတယ်နော်ခလေးမရခင်တော့ဒါလည်းမဟုတ်ပါဘူးဟုတ်ဘူးဗျာလို့နော်တားရဲ့တော့လိုက်စင်းဖဖေးကြီးပြောင်းနေမင်းတို့ကလာနေချာရပါခင်ဗျ။ထိုင်ထိုင်ထိုင်တမီးတို့ချာခင်းလို့ဘာလို့တမီးရဲ့ဒီတိုင်းထိုင်နေကိုယ်အိမ်ကိုယ်ရတော့လိမ့်မှာကောင်းမြတ်ဂျူးယူပေါ်လို့ဒီခွာလာတဲ့တော့တော့မလီကလည်းလာပေါင်းလာပေါင်းလာပေါင်းမလီချစ်စီော်ကြီးပေါ်လို့တတုံးတစ်ခွဲကြီးတတုံးတစ်ခွဲကြီးဟိုတတုံးတစ်ခွဲကြီးဟဲ့တတုံးတစ်ခွဲကြီးညီလေးတော့နေကောင်းရလားကောင်းမတော့ကောင်းမမင်္ဂလာပွဲကိစ္စတောင်မှစီစင်းနေဟုတ်တယ်ဘယ်လိုလဲမေဟုတ်ကိုလင်းပဲကြီးတဲ့ကောင်မလေးတယောက်ပဲဟလာလှလိုက်တဲ့သမီးရဲ့ဖူးဖူးဖြူဖြူနုနုလေးအယမ်းလာတာပဲချမ်းသာလိုက်တာလေជីជីတက်ပဲတိလိုက်ပြီးတော့နင်တို့ရဲ့မောင်ဝင်လေးအလူလိုက်တဲ့ကောင်းကိုကောင်းနေတာလေမေမင်းလည်းချစ်စရာလေတို့ရဲ့လေမေရုံကြီးတဲ့ဘာဖြစ်ကိုလေညီလေးမိမရကံကောင်းပါလေဒါနဲ့တို့ကဘယ်တော့မင်္ဂလာဆောင်ကြမှာလဲဟဲ့ကာကြီးပြီးလိုက်ပြီမေးရပါဦးဖိတ်စာတော့ရိုက်ပြီးပြီဟဲ့မေးဖိတ်စာလည်းချစ်စရာလေးဒီမှာကြည့်ပါဦးကိုမေးဖဖောအဲ့လည်းမင်းအားသမာဟုတ်ပါတော့အမေတို့ကကြီးကြီးကျယ်ကျယ်လုပ်စရာမလိုပါဘူးလို့ပြောပါတယ်တမီးရေဒါပေမဲ့လို့လေမိန်းကလေးရဲ့မိဘတွေကသူတို့အကုန်ကြက်ခံပြီးတော့လုပ်ပြရစီရေဆိုတော့အမေတို့ကခုခုပဲရတယ်ဟာမပေးကောင်းမလဲအမေတို့ဘက်ကဘာမှလုပ်မပေးမကောင်းမလားဟုတ်ကဲ့အဲကြောင့်ညနေကျတော့ပြည်သူဥယျာဉ်မှာအဲ့ခံပွဲလေးတစ်ခုတုတ်ပြီးတော့ဒီရဆီတင်လိုက်တယ်ကောင်းလားမေတမီးရောတာရောဒါကြရမယ်နော်အမေကကားထွက်လိုက်ဆက်ဆက်လာနော်လွတ်မနေနဲ့မေတောက်လာပြစ်မှာမဟုတ်ဟေးဖြစ်လို့လေသားရေသားတို့ရဲ့ညီလေးရလေအော်ဒီတိတ်တွေ့ချင်နေတာပါလာလိုက်ပါသားရေနော်အားလေညီလေးကတော့တွေ့ချင်ပါလေမယားဒါပေမဲ့
ตาเราอ่ะลั่นผิวปะชုံไปตองมันน่ะเรามาอญုံးไม่ปี่แล้วไม่อยากใจอยู่ไม่ตื่นจริงๆไม่ลาล่ะเอ้าหมี่ไปอยู่ดิรู้ไม่เปล่าหรอกเลยตาเมนูหลูลาเหมี่ยวแต่ที่จุ้ยมือสอบๆลาล่ะที่ไปอีเว้หมดลาตาเองเพ่เสร็จมันมาหมดตะมีแล้วไม่ลาจริงตาเอ้พี่ลุกได้ตัวใส่ซูรุมตะขนาดเปียวไล่แต่สภาพ ที่ไม่อยู่จ๋าบาเนี่ยกวยที่มีไล่จ๋าบาเนี่ยตารู้ดีเมงลาเว้อล่ะรู้สิเองดิอภีอ่ะตารู้เนี่ยญาณลีดูมีไล่ตาเนี่ยตะเพียงเนี่ยตู้เนี่ยดอดตาดิปี้พี่รอตารู้เปลี่ยนข่มมาบ่าติล่ะตาอมีมันตะนาวล่ะตาเองอมีมันตะนาวบ่าวอ๋อใส่เลยเมียอเมียเมียพี่อ่ะพี่เว้ยว่าเมียไม่ตะคู่มาไล่เมียอภีเตยหนองมาตามะลาอูเฮ้ตากูล่ะเปล่าหม่าวเม ตาเดียวลงชุบเทียนนี่ถองแล้ววนอ่ะไม่รู้ผิดนี่ดาตองอาม่าก็ทุบไปผู้ปะปะซะๆยิงไล่แต่ดีโลเพียวจนอภีมันโดนนั้นอุ้มดิโลก็เปล่านี่ตายิจนโลก็เปล่าบ่านี่ตายิมีโดอภีอ่ะนี่มีโดเตยไปแล้วลิ้มมาซิจินทาเป็นแม้อภีตายิเนี่ยไม่ลุ้งอ่ะพี่นี่ลุกได้กว่าพี่อยู่น่ะโดนโดนไม่เปล่าไล่ตามาตายิตะมี้ก็เราไม่ยอมอุ้มดิ อาจารย์น้องอ่ะไอ้สุขคลีเนี่ยนี่วัชชะเลยไม่ผิดเนี่ยแต่เนี่ยอะคู่ไตจี้ตาจี้เนี่ยแหละนี่ยอบวินนี่เลหะไปคู่ตาตะมี้โกเรามาไม่ตู่ไม่ตันตะโลสัสสันเกด้าโหลเวเอาไม่ได้มั้ยสินเส้นซ้าๆเปียวกับมันเนี่ยเสียอีอ่ะนินุเปียวดุโหลมะหุบป่าวหรอกฮะกูไหนเค้าเนี่ยบ้ามาไม่ติมันเนี่ยวนมาเปียวเนี่ยเค้าเนี่ยโจ๋ไปเนี่ยเสียตะเบ้อเสียแม้สิล่ะโจ๋ตัวตายินเข้าออกดิเปีย ดูหาดูมงโลเว้ยปิดท่าท่าไม่ชี้ชี้เอาส่งโลเว้ยเบ้ยท่าท่าทุกข์ยอกเนี่ยตาตี้โอ้เบ้ยมีบ้าก็มาติดไม่ท้าอูเปียเก็บหาตาเห็นผิดปีเหรอฮะดิโอกะละกาฉะเลยป้อมเนาะตาเนาะดิโบยอะเลลีตาเย็นยีลีมิงลาเว้ยมะละตาเย็นเนาะพี่รอเลลีโหตาอีดูเย็นยีลีอ่ะตาอีดูเย็นอภิคันอนิคันทุกข์ขันไอ้คันมันตะตะลุงนี้เกลี้ยอ่ะ ตั้งไงตู้มิงลาเว้ยมาตู้กูอยู่แล้วด้วยจริงๆอันนี้อะไรตายอยู่ตะมีรู้ลาสิจริงถ้าจะมีนับให้ตาบ้างไม่ได้เดี๋ยวเราอยู่ท่าไหนตะเว้ยไม่ได้พ่อจะ ตัวนี้ทุกคนมาตัวกูเลยเชียร์วินไปแล้วอลุอยู่ตัวกูเลยกูสิไม่ลงนี่พี่เสียอ่ะใครไม่รู้ว่าตัวเราเสียเองตัวเสียเชียร์ตัดเต็มนี่นี่พี่ตัวเนี่ยพวกอมีนากะดิเสียตาอมีอมีอ่ะกูต้องมาโดนหมดหรอกตะเกกูโลจิไก่ตีดีขั้นน่ะนี่เพียงนี่พี่เสียเองตัวไม่มาเนี่ยเลยโอ้ยอยากจะได้มวยเลยเสียอีตะดุ๊กตะเคย เสียมีเสียมีอยู่ยาวจ้าลีมวยเสียยาวจ้าลีมวยทำมาเอ้าอ่างช้างตายมิวเซ่กว่าไหนคอนคอนที่ก่อนเดียวมาทอปันนี่นะไม่รู้ที่ชอบอยู่ไม่รู้ไม่รู้ทำไมไม่ตีสิจ๊ะไม่เปียวเสียไม่เปียวตีจ้ะจริงๆไปวันนี้ก็ลงมาลงมานี่ ไพ่สาบ่ไปเตะกูซาวูเสียมาตีแกอันนี้ดอลลี่นี่เนี่ยจังเลยไทม์มีมีตัวไปนี่ตัวไปโอเคตัวรู้ล้ําไม่หมดบาเปียวเลยโอ้ล้ําจําบ่เสียนี่ล้ําจําหาโหตะลุงจี้จิเจคันนั้นลุบได้มิงลาเว้อกูตัวล้ํามาบ่เสียเอ้ก้องเนี่ยกว่า
ငါသားနေကောင်မောင်ဖုံးမင်္ဂလာဆောင်တဲ့နေ့မှာငါတို့သားအဖာတွေငါတို့မိသားစုတွေပြန်ဆောင်ကြမယ်မင်္ဂလာရှိစေပြန်ဆောင်ကြမယ်မောင်ဝင်းအင်းနေကြရင်အဲ့ဒီငါသားနေမင်္ဂလာဆောင်တဲ့နေ့ကြရင်ငါစိတ်ထဲမှာတိမ်ထားတဲ့စကားတွေငါမပြောဘဲနဲ့တိမ်ထားတဲ့စကားတွေငါမိမမိဘောဟိုသားနဲ့ကောင်းဘောဟမ်မောင်ဖုံးကအကုန်လုံးငါပွင့်ပြီးပြောချလိုက်တော့မယ်ကွာဟဲ့မောင်ဝင်းနင်မလို့သွားရတော့တူတယ်မလားတူတူအေးချင်းချင်းစဉ်းစားကြည့်ဒီအိမ်မှာဘုကောင်းတုံးဆောင်တွေငါတို့အဖိုးကြီးအဖွားကြီးတဆုံတွေအောင်မြင်လာငါမီးဟဲ့ဒီအိမ်ကြီးပေါ်မှာဘလောက်ပျော်လိုက်နေကွာမင်းတောင်စိတ်ကူးနေမင်းမျက်စိမေ့တွေ့တည်စမ်းဘလောက်ပျော်နေရကောင်ဆရာအဲ့ဒါသိမပျော်နေဘူးဆရာဘာဖြစ်လဲကွာငါငါပျော်လို့ဆိုမင်းကလိုင်းစိတ်ကနေထုတ်ဘာဖြစ်လဲပျော်ဆရာရှိလို့မဟုတ်ပါဘူးဆရာဟိုဆရာယောဂါကသိပ်ပျော်လို့လည်းမဖြစ်တယ်လို့သိပ်ဝင်နေလို့လည်းမဖြစ်ဘူးမဟုတ်လားအဲ့ဒီဆရာငါတည်တယ်ငါတည်တယ်ငါမြည်အတွက်ငါသားရဲ့အတွက်ငါနေရဖို့ငါတိနေเอဆရာကျွန်တော်တော့နေပါဦးမမင်းပြောစရာစကားကြီးငါဆက်ပြောငါပြောလို့မဟုတ်ပါဘူးဟိုမရှိတော့ဆရာဟဲ့ခုငါဒီကိစ္စကြီးကြည့်ပြီးစဉ်းစားနေတာဘာလို့မှမပေါက်စင်းနေတော့ဟုတ်ကဲ့အဲ့ဒီနေကြမှာငါဝန်တာအားရကပြောချလိုက်မှာဟုတ်ကဲ့ကြိုးပြီးမသိစေမသိမင်းမင်းစီးမဖောက်နဲ့နော်ဒါရပါတော့တော့တော့ဒီเอ๊ะนี่เอ๊ะพ่อไม่รู้เลยอะไรกูจำไม่ได้พ่อไม่รู้เลยอะไรฉันว่าชิมผิดแล้วตะนาโนมากูจำได้ဘာသနာလဲဘာမင်းကလည်းငါဒီလောက်အသက်ကြီးနေဘာသနာလဲကလေးလေးကြာလားဒီလောက်အသက်ကြီးရောကနင်းနေပါပါတော့ရှိမှာပေါ့ပြောပြမယ်ပြပြောနာတော့မှာကိုချမ်းသာရေကဲပြောပြောရှင်ရလေရှင်သားရေပုံမှာတိတ်အချစ်ကြီးခဲ့တယ်မြေတားရေပုံပေးခဲ့တယ်ရှင်တို့ကျမမကြည့်တော့ကျမသနာလေကိုချမ်းတော့ကွာကိုသားကိုအဖေတယောက်ချစ်တာဘယ်သားတွေချစ်တာဘာဖြစ်လဲမင်းရှင်ကသားနေရတာကိုကျမမကြည့်ရတော့ကျမသနာလာပြီကိုချက်သားရဲ့ဘာဖြစ်လို့လဲမင်းကဲပြောပြဘာဖြစ်လို့လဲကဲကဲဘာဖြစ်လို့ချစ်သားရဲ့ငါနေကောင်းနေတော့ငါနေကောင်းနေတော့ငါဘာမှမဖြစ်ဘူးတော့ငါအဲ့ဒီနေကိုငါစောက်နေတာဘာမှမဖြစ်စရာဘူးမဟုတ်ဘူးရှင်ချစ်နိုင်တကူပါဘူးချစ်သားရဲ့ရှင်ချစ်တယ်လို့ရှင်ပေါ်မှာတရားမှမချစ်ကြဘူးကိုချက်သားတရားမှမချစ်ဘူးအေးအဲ့ဒါကိုငါစိတ်မဆိုးငါသားငယ်ကောင်မင်္ဂလာဆောင်နေနေကြရင်ဒီကောင်လေးလာလာတာနဲ့မင်းတို့ငါဘာကြောင့်ဘယ်လိုလုပ်ရလဲဘယ်လိုဖြစ်စီငါတို့ကဘာကြောင့်အကုန်လုံးငါပြောပြရှင်ပြစ်ချင်တယ်ဒီကောင်ကမဖြစ်တော့ဘူးရှင်ပြစ်ချင်တယ်ဒီကောင်ကဖြစ်မလားဘာဖြစ်လို့လဲကျမကိုယ်တိုင်လေအဲ့မင်္ဂလာပွဲမှာမိသားစုတွေစုံချင်လို့ရှင်တွေ့ချင်တဲ့ရှင်သားသမီးတွေကိုတွေ့စီချင်လို့ကျမကိုယ်တိုင်သွားပိတ်တယ်အေးအဲ့တော့ဝင်းနိုင်ပြောတယ်မောင်ဝင်းရံပြောတယ်လာမယ်လမ်းပြီးတော့ဗောငါတို့အင်းကြီးချာငါပြောလိုက်တော့မှမင်းကလည်းငါထုတ်ပြောလိုက်မယ်ငါတစ်သက်လုံးအောင်ထားတာဒီကောင်လေးကိုဘလောက်ချစ်တယ်ငါဘာကြောင့်ဒေါသအတွက်ဘာကြောင့်နေတာငါအကုန်ပြောလိုက်တော့မှအဘူးကိုချန်တာဟုတ်ပြောရလေနန်းနန်းဟောက်ပါကြည့်ကြည့်ဝိနေရချင်းကိုစိတ်ချမ်းသာကိုပြောနေတာကျမရှင်းကိုဆက်ပြီးတော့ကျမအားစားမနေချင်တော့ရှင်းသားရံလေးအဲ့ဒီမင်္ဂလာပွဲရှင်းရှင်းပြတော့မမလာဘူးလေပြတော့မမလာဘူးကိုချာလာရဲ့ဘာအဖေကြီးမလာဘူးလေငါရှိရင်ငါသားတွေကမလာဘူးဖေကိုမာတာတွေပြိုင်ပြီးတော့အဖေကြီးမလာဘူးကျမရဲ့မခလာနေရတော့ကျမဘာလုပ်ပြီးတော့ရှင်းအောင်ချိန်နေနိုင်တော့မလဲအဖေရှိရင်မလာဘူးလားလာကိုချာဒီကောင်နဲ့အဖေကိုအခုတည်းစိတ်လာနေကြတော့မယ်လားကွာကိုချာဟမ်မမြတောင်ဒီကောင်နဲ့နည်းနည်းလေးမှမသိတော့ဘူးလားမသိနိုင်တော့မင်းမပြောပြဘူးလားကျမဖြစ်စေချင်တာလေလीကျမချစ်ဖြစ်စေချင်တယ်အားလုံးကျမငါမျောလင့်ထားတာငါမျောလင့်ထားတာကျမပြောတယ်ကျမပြောပြပါလား
နေဟိုငါပြောလင့်ထားငါသားအငယ်ကောင်မင်္ဂလာဆောင်နေနေကြရင်ဒီကောင်နေလာလာရင်မင်းတို့ငါဘာကြောင့်နှင်ချရလဲမင်းတို့ငါဘာကြောင့်စူရလဲမင်းတို့ဘဝကြီးအခုလို့ဖြစ်နေတာမျိုးဖြစ်စေခြင်းလို့ငါကမင်းတို့ကိုစူတာငါဒေါသတွေကအတူလေငါပြောစရာအများကြီးငါပြောလင့်ထားတယ်အဲ့ဒီနေ့ကိုပြောလင့်ထားတယ်ဒီကောင်နေလာလို့လားဘာလို့မလာမလဲပြစ်ချင်တာရှင်တိဆောက်ချင်တယ်တန်ရာနဲ့အိမ်တော်သူကြီးတခုမပြစ်တော့ဘူးဟုတ်လားမေးသားသူလည်းမပြစ်ဘူးလားမေးလားငါပြောမှာမလာတော့ပြောမယ်ငါသားကြီးမင်းတို့အဖေကိုနားလည်လိုက်ဆက်မှာကွာလို့ဟာမလဲတော့ဘူးခုချမ်းတဲ့ကျမရှင်းပြခဲ့ပြီမလာတော့ငါပြောပြမယ်အဲ့ဒီကောင်ငါပြောပြမယ်ကွာငါပြောပြမယ်သားတော်ကြီးမလဲခုချမ်းတဲ့တော့ပေါ့လဲလာကြပါဘူးဝင်နေဝင်နေလို့ကျော်ကျတော့အကွန်းနဲ့အဖုပ်ဖို့မိတိုင်းနဲ့ဘာပြေးတာလဲရှော့ဖြစ်လို့ဆရာကြီးရှော့ဖြစ်လို့ဆရာကတော့ခေါ်ခိုင်းလိုက်လို့ငါလာခေါ်တာကွာအောင်မင်းတို့လည်းမြအိုးစားလဲမနေတော့ခိုင်းလိုက်ခဲ့ကြနော်ဟာကျမတို့နဲ့ဘာဆိုင်လို့လဲဒီအဖိုးကြီးကြောင့်မပြောပါနဲ့ရှင်နားခမ်းလို့တော့ပါစိတ်ရှော့လိုက်ပါတော့ကိုဝင်းနဲ့ဟာအမေဖြစ်တယ်မှမဟုတ်ဖဲနဲ့ကျွန်တော်သားပါကြောင့်ပြန်ပြေးရတာနဲ့ရှင်သိတယ်ကွာမင်းဖေကြောင့်ကိုမင်းနဲ့ငါပုံပြီးပုံသိတယ်ကွာသိရင်လည်းပြီးတာပဲဗျာခင်ဗျားဆရာကျုပ်ရဲ့ဖေထုံနှလုံးမူပြီးအစိမ်းရောင်မှန်ပြန်သုံးရင်ကျုပ်ကလူပြောင်ကျူးသားနေရတာဗျာမောင်ဘူးကွာမောင်ဘူးငါတပတ်လုံးကဘသူ့ကိုမှဘတော်မှမပြောပါဘူးဆိုတဲ့ခရီးဒီနေ့ငါဖြဲရတော့မယ်ကျော်စောဒီနေ့ငါဖြဲရတော့မယ်ကွာဟင်ကုမ္ပဏီကနေအလုတ်ပြုတ်အရက်တကလှဲ့ပြီးဖဲရိုက်ရင်ဝိုင်းမှာမင်းကဖမ်းခံရတော့ကုမ္ပဏီပိုင်ရှင်ကမင်းကိုလိုက်ထုတ်ပေးပြီးတော့မင်းဟောတယ်လို့အရင်နည်းတွေပေးတာဘာတူလဲဘာတူလဲကျော်တော်ဟင်ဘာတူလဲဘာတူမင်းညီလေးအိမ်ပေါင်ထားတာကိုပြန်ယူပေးလိုက်တာကောဘာတူငွေတွေလဲဘာတူပတ်စံတယ်လဲကျော်စောအဲ့ဒါရရလေမင်းไม่เป็นงาเสียกว่าเสียอะเป็นอะเป็นโหกูได้ทําไมตะเกียบโยนเนี่ยล่ะกูได้กูเมียสวาพยาคิกูรอเมียมีกินเยเจซูกูโนตะลุงโพดาจีอองซัดไหนเกเรเด้มีอภิเยเจซูกูดีกะนี้ที่มีช่วยดิเสพูดองเจียงมาซ่านနိုင်သေးဘူးဆိုတာမင်းသိလို့ရှိရင်မင်းတဘောပေါက်လို့ရှိရင်ကြော်စော့ငါတောင်းမနာကိုလက်ခံမှာကွာမင်းပြေကိုမင်းလိုက်တွေ့ပါကွာကြော်စော့ရာမင်းတော့တောင်းမမှာလေကွာအဲ့ကောမင်းလိုက်ခဲ့ပါကွာနော်နော်ကြော်စော့နော်အဖေအမေတားမှချစ်တယ်ငါတော့ရနားလို့ပြီးကြပါဘေးတော့နားရကြပါဘေးဟုတ်ကဲ့ဘေးဘေးကုထနာတရားလေးနော်မိလေးရှိချင်ကုထနာတားရှိအကေတမီးတို့အနားမှရှိပါတယ်အကေဘာမှမစဉ်းစားနဲ့တော့နော်တမီးတို့မိင်္ဂလာကမှအကေကပြောချင်တယ်ဆိုဘေးဒီကုထနာတားငယ်မိင်္ဂလာဝဲမှာကုထနာတရားရိပ်ပြီးမစူးတော်နေလားဟုတ်တယ်ဆေးကူးနဲ့တက်ပြီပါရှင်ဆေးကူးနဲ့တက်ပြီငါတို့ဝိသားစုလူစုံတက်စုံပြောစရာကောင်းအဖေဘာမှမစင်စားပါနဲ့ဖေရအဖေဒီကောင်းမှုရေးကြည့်တယ်အဖေကြားပါဘူးရေးကြည့်တယ်အဖေဒီကောင်းလာလို့ရှင်တကယ်ပြောစရာလေးအများကြီးရှိပါလေဖေရမှန်ပါနောက်ဘဝမှာပြောတယ်ဆိုစိတ်ကူးထဲမှာပျော်ခဲ့ရတာပါ
ฉันตาได้ไม่เห็นเนี่ยก็แต่เบรุงอ่ะพี่ๆก็มาพี่มันเปลี่ยวเลยอ่ะกูจะล่ะสึกกูชอบเลยซะมากูจะไหนชื่อพ่อมามาด้วยอ่ะกูเสียวเหี้ยมาได้มั้ยล่ะที่ไม่กล้าที่จะมาด้วยมาไม่กูจะไหนฉันตายอยู่ฉันยังก็ไม่ได้เลยซะมา ดาลิกามากูจะเลยดาลิกามาดาลิกาใส่นะมีมาเลยมีมาดาอยู่มาเผรุงามาใส่นะแกผู้ผู้มีบาสุราดาตมีเยซูมีกามขันธ์ 5 ราชี เอล่ะตะมาบะตูรุดิไอ้มายาชีอ่อนตูเตอยู่อะไรอ่ะสงอ่ะไอ้นี่มีบาดิเสียนานี่มิตรตาดิอารุดิตีตัวจาเฉยอารุดิไม่ใช่เฉยตูรุดิตีตัวจาเลย เออทำอะไรมาคุณช่วยอะไรคุณช่วยนะคุณช่วยนะงั้นเราสองช่วยยังช่วยตัวเองงั้นงั้นยินยินนะงั้นงั้นด้วยจ้ะงั้น งั้นตอนนี้เอากว่าพี่ด้วยอยู่ให้ด้วยจริงนะพี่ด้วยจริงนะพี่พิจารณาพี่สันนิษฐานอะไรอ่านเปรียบมาว่าพี่อ่ะกูยังกูเลยกูไม่ไหนตัวคนนี้พี่พี่ฉันไม่ได้ทำไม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 ทำไ
没有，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